မြတ်စွာဘုရားမြတ်စွာဘုရားဘုရားတပည့်တော်တို့သည်ဘုရားတပည့်တော်တို့သည်ယခုတရားအထုတ်စေခါ၌ယခုတရားအထုတ်စေခါ၌မြတ်စွာဘုရားအားမြတ်စွာဘုရားအားနိဗ္ဗာန်ကိုရည်မှန်း၍နိဗ္ဗာန်ကိုရည်မှန်း၍ခန္ဓာ၅ပါးခန္ဓာ၅ပါးယုံနာ၅ပါးကိုယုံနာ၅ပါးကိုလူဒန်းပါ၏လူဒန်းပါ၏ကလူပါ၏ကလူပါ၏ပူဇော်ပါ၏ပူဇော်ပါ၏ခန္ဓာ၅ပါးခန္ဓာ၅ပါးယုံနာ၅ပါးယုံနာ၅ပါးလူဒန်းရတဲ့အကျိုးလူဒန်းရတဲ့အကျိုးမဲ့ညာမဲ့ညာဘောညာဘောညာနိဗ္ဗာန်ညာနိဗ္ဗာန်ညာနိဗ္ဗာန်တရားတော်များကိုနိဗ္ဗာန်တရားတော်များကိုရပါလို့ဤအရှင်ဘုရားရပါလို့ဤအရှင်ဘုရားသမထံဆရာဖြစ်သောသမထံဆရာဖြစ်သောအရှင်သူများဘုရားအရှင်သူများဘုရားဘုရားတပည့်တော်တို့သည်ဘုရားတပည့်တော်တို့သည်ယခုတရားအထုတ်စေခါ၌ယခုတရားအထုတ်စေခါ၌ဆရာတော်ဘုရားအားဆရာတော်ဘုရားအားနိဗ္ဗာန်ကိုရည်မှန်း၍နိဗ္ဗာန်ကိုရည်မှန်း၍ခန္ဓာ၅ပါးခန္ဓာ၅ပါးယုံနာ၅ပါးကိုယုံနာ၅ပါးကိုလူဒန်းပါ၏လူဒန်းပါ၏ကလူပါ၏ကလူပါ၏ပူဇော်ပါ၏ပူဇော်ပါ၏ခန္ဓာ၅ပါးခန္ဓာ၅ပါးယုံနာ၅ပါးယုံနာ၅ပါးလူဒန်းရတဲ့ကျိုးလူဒန်းရတဲ့ကျိုးဆရာတော်ဘုရား၏ဆရာတော်ဘုရား၏သိအပ်သောသိအပ်သောဓာတရားဓာတရားပရမတရားပရမတရားယုံတရားယုံတရားနန္တရားနန္တရားသစ္စာတရားတို့ကိုသစ္စာတရားတို့ကိုဘုရားတပည့်တော်တို့အားဘုရားတပည့်တော်တို့အားဝေဒနာတော်မူပါအရှင်ဘုရားဝေဒနာတော်မူပါအရှင်ဘုရားဘုံ31ဘုံ31ရှိသမျှသရဝါပေါင်းတို့ကိုရှိသမျှသရဝါပေါင်းတို့ကိုကိုမာနေကိုဟုတေကိုမာနေကိုဟုတေရေမာနေဆေဟုတေရေမာနေဆေဟုတေကုံသတ္တဝါရေသတ္တဝါကုံသတ္တဝါရေသတ္တဝါသဘေသတ္တာသဘေသတ္တာသတ္တဝါအပေါင်းသတ္တဝါပေါင်းသက်ကြာဝလာတရိုင်းသက်ကြာဝလာတရိုင်းသီရာပါကုံသီရာပါကုံကိုမကြာရေမကြာကိုမကြာရေမကြာအထက်ဘဝအထက်ဘဝအောက်အဝေးစီအထီးအောက်အဝေးစီအထီး31ဘုံ31ဘုံရှင်လေးကြကုန်သောရှင်လေးကြကုန်သောဝေနေယသတ္တဝါအပေါင်းဝေနေယသတ္တဝါအပေါင်းကျွန်ုပ်တို့ဤကျွန်ုပ်တို့ဤဒါနကုသောဒါနကုသောသီလကုသောသီလကုသောဘာဝနာကုသောဘာဝနာကုသောကျွန်ုပ်တို့နဲ့ကျွန်ုပ်တို့နဲ့ထတ်တူထမြာထတ်တူထမြာရကြရအောင်ရကြရအောင်အာလုံးကြာကြသမျှကြာကြသမျှအမြာအမြာအမြာယူတော်မူကြပါကုန်သောအရိယာသူတော်ကောင်းများအရိယာသူတော်ကောင်းများပေးဝေသောပေးဝေသောအမြာကိုလည်းအမြာကိုလည်းအကျုံတော်တို့ကအကျုံတော်တို့ကဝမ်းမြောက်ဝမ်းသာနေဝမ်းမြောက်ဝမ်းသာနေသာဓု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 သတိပဋ္ဌာန်တရား၄ပါးနဲ့လိုက်အာနာပါနသတိကိုယူရကာယသတိပဋ္ဌာန်ဝေဒနာသတိပဋ္ဌာန်စိတ်တသတိပဋ္ဌာန်သူ့သဘောနဲ့သူ့သွားလိမ့်မယ်လုံးမယူနဲ့မပြင်ဖို့ခန္ဓာကိုယ်ကြီးလည်းညိမ့်သက်စာကာအိန္ဒြေလုံဖို့ရာရင်လည်းမကုန်နဲ့နာရင်လည်းမပြင်းနဲ့တထိုင်နဲ့အပယ်လေးပါလွတ်အောင်စိတ်ကလေးကို
ြင်မလို့အသေးတက်ဖို့ပါဟုအဲကနဦးစိတ်ကလေးဟာအာနာပါနတတိကိုယူပါအစ္ဆတသဏ္ဏကတိုးတဲ့သဘောလေးဘဟိတကတိုးဝင်တဲ့သဘောလေးဘာကိုသိရမှာလေးတွန်းတယ်ကန်တယ်တွန်းတယ်ကန်တယ်ဒီစိတ်ကလေးပဲသိဒါလေးပဲသိပါတွန်းတာလေးကိုသိလိုက်ကန်တာလေးကိုသိလိုက်ဒကမာကြီးတွေကိုစိတ်ကလေးကိုပြင်ញင်လို့ဒကာကြီးတွေကိုစိတ်ကလေးတွေကိုပြင်ញင်လို့သေဃာနည်းကိုစိတ်ကလေးထားရဖို့ဒီယုံနဲ့ဒီနာဖြစ်လာရင်တော့သေတော့သေရမှာဒီကနေ့သေမလားနဲ့ဖန်သေမလားသဘွဲသေမလားဒီလသေမလားရှိလသေမလားဒီနှစ်သေးမလားရှစ်နှစ်သေးမလားမသိဘူးသေတော့သေးရမှာပဲဒီရုပ်နဲ့ဒီနာဖြစ်လာတာကအသေးတောင်းတာသေမလို့တောင်းလာတဲ့ခန္ဓာကြီးအဲ့တော့သေပင်သေညာတော်လဲအသိလေးနဲ့သေရရင်အမျက်ဆုံးတရားရအသိမရှိဘဲနဲ့ငါနဲ့သေရင်ငါခံရရမယ်ငါမရှိတဲ့တရားကိုရှိတယ်လို့ထင်လိုက်လို့ရှိရင်ဝေဒနာမြတ်တဏှာကူးသွားပြီဆိုရင်ကိုချိုးနေကြအဲ့ဒါကြောင့်မလို့အသေးတက်ဖို့ဟာကိုအရေးကြီးပါတယ်ကနဦးစိတ်ကလေးဟာမျက်စိမှိတ်လိုက်ပါအာနာပါနတတိကိုစိတ်ကလေးတင်းငိအောင်ယူပါအစ္ဆတသဏ္ဏကတိုးတဲ့သဘောလေးကိုသိပါမသိဘဲနဲ့မထွက်နဲ့ဗဟိတကတိုးဝင်လာတဲ့သဘောလေးမသိဘဲနဲ့တိုးဝင်တယ်လို့မသိဘဲနဲ့မဝင်စီနဲ့တိုးထွက်တဲ့သဘောလေးကိုသိလိုက်တိုးဝင်လာတဲ့သဘောလေးကိုသိလိုက်သဘောတရားလေးကိုတိုးတွန်းတဲ့သဘောလေးသိလိုက်ပါကံလာတဲ့သဘောလေးသိလိုက်ပါတွန်းသဘောကံသဘောသဘောတရားလေးကိုသိသိပါအဲ့ဒီလိုသိစိတ်ကလေးငြိမ့်လာလိမ့်ဘာမှမစင်စားနဲ့အတိတ်ကိုလည်းမတွေးနဲ့မရောက်သေးသောအနာဂတ်စိတ်ကိုလည်းမမျှော်နဲ့ပြစ်ဆုံးပါတွန်းနေကံနေပဲနှာသီးဝတကားကနေပြီးတော့တွန်းနေကံနေတွန်းနေကံနေဓာတိတလုံးနဲ့သိတာများများပဲသိနေအဲဒါအာနာပါနသတိပဋိကံကိုယူတာပဋိကံယူနေတာစိတ်ကလေးငြိမ်အောင်အဲတွန်းနာလေးသိလိုက်ပါကံနာလေးသိလိုက်ပါတွန်းတဲ့သဘောလေးကံနဲ့သဘောလေးဓာတိမသိဘာမှမသိနဲ့တွေးတော်ခြင်းကြာစားခြင်းလည်းမလုပ်နဲ့နောက်သူသဘောတိုက်သူလာလိမ့်မယ်ဘုရားကဟောထားတယ်တရိပဋ္ဌာန်တရား၄ပါးကလွဲလို့နိဗ္ဗာန်ရောက်ကြောင်းတရားမရှိဘူးလေအဲ့တော့ဘယ်လိုတရိပဋ္ဌာန်တရား၄ပါးလဲကနဦးဟာတွန်းတယ်ကံတယ်လို့သိနေတဲ့နန္တရားဟာအဲ့ဒီလိုသိနေတာကာယတရိပဋ္ဌာန်ပဲနောက်ကြတော့တကားတကားကြီးတွေဓကမာကြီးတွေခန္ဓာတွေကပထဝီအာဘောတေဇောဝါယောလို့ဘုရားဟောတာပထဝီရဲ့မွေအာဘောရဲ့မွေတေဇောရဲ့မွေဝါယောရဲ့မွေဓာတ်ကြီးလေးပါမွေကြီး၄၀ kait ပြီးသေးရလိမ့်အဲ့တော့ပထဝီမွေ kait လာပြီဆိုလို့ရှိရင်ပေါ်လာပဲသတ်မဲ့ဥစ္စာပေါ်လာတယ်ပထဝီမွေခန္ဓာတွေကပေါ်လာပြီတဲ့လာတင်းတဲ့ဝေဒနာတွေတောင်းတဲ့ဝေဒနာတွေထုံတဲ့ဝေဒနာတွေအောင့်တဲ့ဝေဒနာတွေကြိုက်တဲ့ဝေဒနာတွေကြက်တဲ့လာတဲ့ဝေဒနာတွေအဘောမွေကကြက်လာတယ်အဘောတက်ဆိုတာကြက်တယ်တေဇောတက်ဆိုတာပူတယ်အေးဝါယောတက်ဆိုတာကတွန်းနဲ့ကံနဲ့လှုပ်ရှားတယ်ညင်ဝက်ထောက်ခံတာအဲ့ဒီဝေဒနာတွေပေါ်လာတယ်ဌာသီဝတကားကတွန်းနဲ့ကံနဲ့ဆိုတဲ့သိသိနေတဲ့နန္တရားတော်ကြမနေနိုင်တော့ဘူးသူ့ဟာသူပြောင်းသွားတယ်ကိုကမလုပ်ရပါဘူးကာယသတိပဋ္ဌာန်ဝေဒနာသတိပဋ္ဌာန်စိတ်ဓာသတိပဋ္ဌာန်စိတ်ဓာသတိပဋ္ဌာန်တစ်ချိန်တစ်ခါရောက်ဖူးတဲ့ပုံကောအပယ်လေးပါးကိုဘယ်တော့မှမကြောက်ဘူးသိလဲသိတတ်ပါတယ်အဲ့ဒီတော့ကြိုးစားပြီးတော့ပြင်လဲမပြင်မှလည်းဝေဒနာတစ်ခုဖြစ်လာလို့ရှိရဲ့ပြင်းပြင်းလေးရှူသွား
မရှူမဲနဲ့ဒီတိုင်းသိယုံနဲ့သိခြင်းဆိုတော့ဝေဒနာတဏှာကုပြီးတော့ဝေဒနာကိုတော်ခြင်းနဲ့စိတ်ကြီးဖြစ်ပေါ်လာမယ်ပြင်ញင်နဲ့စိတ်ကြီးဖြစ်လာမယ်ဒီလိုမဖြစ်ရအောင်ဝေဒနာပေါ်လာလို့ရှိရင်တင်းတဲ့ဝေဒနာပေါ်လာလို့ရှိရင်နဲ့နာသီးဝတကားကတွန်းနဲ့ကန်နေလို့ပဋိကံယူပြီးတော့နေတဲ့သိနေတဲ့နာဟာဝေဒနာပေါ်လာတဲ့အချိန်ကအောက်ကကြာကြာထိုင်မှမြတော့တက်ကြီးလေးပါဝေဒနာတွေပေါ်လာတယ်ပေါ်လာတဲ့အချိန်ကတင်းနာပေါ်လာတော့အဲ့ဒီတင်းတဲ့သဘောတရားလေးကိုဘယ်လိုသိရမလဲတင်းတယ်လို့များပေါ်မသိလိုက်တင်းတယ်လို့မသိနဲ့ရုပ်ကိုသိရမှာကတစ်မျိုးပေါ်လာတာကဘာပေါ်လာတယ်လေတဲ့ဝေဒနာပေါ်လာတယ်တင်းတဲ့ဝေဒနာပေါ်လာတယ်တင်းတယ်လို့ရောသွားမသိနဲ့တင်းတယ်လို့မသိနဲ့ဩဝေဒနာကိုသာသိလိုက်တင်းတယ်လို့ပေါ်လာရင်တင်းတယ်ဆိုတာပြညာပါလားတင်းညာမရှိတဲ့တရားပဲရှိတဲ့တရားကဝေဒနာသာရှိပါလားဩဝေဒနဲ့ခန္ဓာပဲဝေဒနာဤအစနဲ့အလေနဲ့အဆုံးနဲ့ပြင်းပြင်းလေးရှူပြီးတော့အဲ့ဒီဝေဒနာအစအလေအဆုံးကိုသဘောလေးဆောင်းလိုက်လိုက်သဘောလေးကိုတင်းတယ်လို့ပေါ်လာရင်တင်းတယ်လို့မသိနဲ့ဝေဒနာသာသိလိုက်အော်ဒါဝေဒနဲ့ခန္ဓာပဲမြင်းနေတာကယူပက်ခန္ဓာအတုပအယုစုကြီးပဲဒီပေါ်ဥသိနေတာကပေါ်လာတာကဝေဒနဲ့ခန္ဓာတင်းတယ်လို့သိညာသွားမပေးနဲ့တောက်နေတာပေါ်လာရင်တောက်တယ်လို့သိညာမပေးနဲ့ထုံနာပေါ်လာရင်ထုံတယ်လို့သိညာမပေးနဲ့အောင့်နာပေါ်လာရင်အောင့်တယ်လို့သိညာမပေးနဲ့ကြိုက်တာပေါ်လာရင်ကြိုက်တယ်လို့သိညာမပေးနဲ့ဘာပဲပေါ်ပေါ်အော်ဝေဒနဲ့ခန္ဓာပဲဝေဒနာသာရှိပါလားတင်းနေတောက်နေထုံနေဆိုတာစိတ်တာသင်္ခါရတွေဖြစ်ပြည့်နေတဲ့စိတ်တွေပဲမရှိတဲ့စိတ်တွေပဲရှိတဲ့တရားကပြည့်စုံပါမြင်တဲ့သဘောကယူပက်ခန္ဓာအတုပတရားကြီးပဲဒီပေါ်ဥသိနေတာကဝေဒနာဝေဒနာဖြစ်လာမှသင်ညာကတင်းနေတောက်နေထုံနေဆိုတဲ့သင်ညာပေးပါလားရှိတာကတော့ဘာလဲတဲ့သင်ညာမပေးပါနဲ့ဝေဒနာပဲဝေဒနဲ့ခန္ဓာပဲဝေဒနာသာရှိပါလားဝေဒနာတလုံးနဲ့သိပြီးတော့အဲ့ဒီဝေဒနာကိုအစနဲ့အလေနဲ့အဆုံးနဲ့အတိလေးဆောင်းလိုက်လိုက်ပါတထိုင်နဲ့အပေလို့ပါတယ်သေတဲ့အခါကြတော့လေတင်းတယ်လို့မသိနဲ့တောင်းတယ်လို့မသိနဲ့ထုံတယ်လို့မသိနဲ့အောင့်တယ်လို့မသိနဲ့ကြိုက်တယ်လို့မသိနဲ့ရင်းတယ်လားကြက်တယ်လို့မသိနဲ့ခန္ဓာကိုယ်ကြီးပူတယ်လို့မသိနဲ့လက်ရည်လို့မသိနဲ့ကောင်းရဲလို့မသိနဲ့မိမ့်မာရဲလို့မသိနဲ့ယောက်ျားရဲလို့မသိနဲ့ခြေစလုံးရဲလို့မသိနဲ့တင်မာရဲလို့မသိနဲ့ပေါင်ရဲလို့မသိနဲ့ခါရဲလို့မသိနဲ့အဲနှရွက်ရဲလို့မသိနဲ့မျက်စီရဲလို့မသိနဲ့နှာခေါင်းရဲလို့မသိနဲ့ပါးစပ်ရဲလို့မသိနဲ့ပြစ်စုံပါပေါ်လာလဲမြင်လိုက်ရင်ဒါအတုပတရားကြီးမြင်တဲ့ဟာယူပက်ခန္ဓာကြီးအတုပတရားကြီးအယိုးစုကြီးဒီပေါ်ဥသိနေတာကတကြီးလေးပါပေါ်လာတော့ရုပ်ရုပ်ချင်းတိုက်ကြရတာဖလာဝေဒနာဖြစ်လာဝေဒနာခန္ဓာဖြစ်လာအဲ့ဒီဝေဒနာခန္ဓာဖြစ်လာတော့ဝေဒနာလာသိတင်းနေတောက်နေထုံနေလို့များသွားမသိနဲ့အကျိုးတရားကြီးအပေလေးပါကြာရောက်မဲ့တရားကြီးအဲ့ဒီဟာခလေးလေးလည်းသိလူကြီးလည်းသိတင်းနေတောက်နေထုံနေဆိုတာခလေးလေးလည်းသိတယ်လူကြီးလည်းသိတယ်အဲလူတိုင်းလူတိုင်းသိတယ်အဲ့ဒီလေအဲ့ဒီလူတိုင်းလူတိုင်းသိတာကဘာအသိလဲမိစ္ဆာအသိအဲ့ဒီမိစ္ဆာအသိအဝိစ္စာအသိကိုမသိဘဲနဲ့ဝိစ္စာပညာအသိကိုသိဖို့ဝေရဏသင်ညာလွတ်ပြီးဝေရဏပညာဖြစ်အောင်သိပါပြစ္ဆုတ်ပါတင်းနာပေါ်လာလို့ရှင်အော်ဒါဝေရဏခန္ဓာပဲလို့ဒါသိမြင်တာကယူပက်ခန္ဓာဒီပေါ်ဥသိနေတာကဝေရဏခန္ဓာဝေရဏပါလားဆိုပြီးဝေရဏဤသဘောတရားလေးကိုသိပြီးတော့အစနဲ့အလယ်နဲ့အဆုံးနဲ့အဆုံးလေးလိုက်လိုက်ဆုံးတဲ့သဘောလေးသိလိမ့်မယ်အဲ့ဒီဝေဒနာကုံဆုံးသွားတော့စိတ်ကလေးကတည်ငြိမ်ပြီးအဲ့ဒါကလေးခံစားလိုက်စိတ်တရိပ္ပံရောက်သွားလိမ့်အဲ့ဒီစိတ်တရိပ္ပံတစ်ချိန်တစ်ခါရောက်ဖူးတဲ့ပုံကောဩငါသိလို့ရှိရင်ဒီလိုပဲဒီရုပ်ဝေဒနာဖြစ်လာမှာပဲဒီလိုပဲငါသိတင်းနဲ့တောင်းနဲ့ထုံနဲ့ကျင်းနဲ့အောင်းနဲ့မသိပဲနဲ့ဝေဒနာပေါ်လာလို့ရှိရင်ဝေဒနာခန္ဓာဝေဒနာသိပြီးတော့အစနဲ့အလင်းနဲ့အဆုံးနဲ့ဒီဝေဒနာတလုံးနဲ့သိပြီးငါအစအလင်းအဆုံးသိရမှာပါလားလို့ဒီဒုက္ခဟာဆုံးသွားလို့ရှိရင်စိတ်ကလေးကတည်ငြိမ်ပြီးတော့ငါခဏသိကြည့်တာပါလားလို့သိလိမ့်
အဲ့ဒီတော့သဘောပေါက်ပါလိမ့်မယ်အဲ့ဒီတော့ဝေဒနာတစ်ခုဖြစ်လာလို့ရှိရင်လဲအဲမပြေလိုက်ပါနဲ့တထိုင်နဲ့အပယ်လေးပါလွတ်အောင်လို့စိတ်ကလေးတင်ပြီးတော့ပြင်ပေးနေတာအဲ့တော့ဘုရားကဟောထားတယ်တင်းနာပေါ်လာလို့ရှိရင်တင်းနာကိုဝေဒနာလာသိလိုက်တင်းနေလို့သင်ညာမပေးနဲ့တောင်းလာရင်တောင်းတယ်တောင်းတယ်လို့များသင်ညာမပေးနဲ့အဲဖြစ်တယ်ပြက်တယ်လို့လည်းသင်ညာမပေးနဲ့တခုတည်းတည်းတလုံးတည်းတည်းဝေဒနာသင်ညာလွတ်ပြီးဝေဒနာပညာဖြစ်အောင်အဲချက်နဲ့သွားမယ်ကျင်းနဲ့ကျင်းနဲ့ကျင်းနဲ့ဘာကြောင့်လဲတဲ့ဝေဒနာကိုဥပါဒံလွတ်သွားအောင်ဥပါဒံနဲ့ခန္ဓာချုပ်သွားအောင်ဝိဇ္ဇာခန္ဓာကြောင့်အဝိဇ္ဇာခန္ဓာငါးပါးချုပ်သွားအောင်အဲဘာကြောင့်လဲတဲ့အရိယသုတော်ကောင်းများသောတာပန်သောတာပတ္တိမကဘာနဲ့သတ်လိုက်တလဲတဲ့အဲပြစ္ဆုတ်ပန်တင်းနဲ့တောင်းနဲ့ထုံနဲ့ကျင်းနဲ့အောင့်နဲ့ဆိုတဲ့စိတ်ဓာတ်သင်္ခါရတွေဖြစ်နေတဲ့ဥစ္စာဘာသွားထိလိုက်တဲ့ဝေဒနာခန္ဓာဝေဒနာတလုံးနဲ့သိတာအဲ့ဒါ message ပဲအဲ့တော့တလုံးနဲ့အသိခိုင်းတာတင်းတယ်လို့ဆိုရင်တင်းတာကြီးများသွားမရှုလိုက်နဲ့အဲ့ဒါကခလေးလေးလည်းသိတယ်လူကြီးလည်းသိတယ်ပူရင်ခလေးလေးလည်းသိတယ်လူကြီးလည်းသိတယ်ခွေးတွေလည်းမိနဲ့ရှုလိုက်ရင်ပူတယ်ပြေးတာပဲမပြောတတ်လို့စကားအဲဝေဒနာသိတာမဟုတ်ဘူးတကယ်ရှိတဲ့တရားဝေဒနဲ့ခန္ဓာကိုသိတာမဟုတ်ဘူးခလေးလေးလည်းသိတယ်တင်တာလည်းခလေးလေးလည်းသိတယ်တောင်းတာလည်းခလေးလေးလည်းသိတယ်ထုံတာလည်းခလေးလေးသိတယ်ပူတာလည်းသိတယ်အေးတာလည်းသိတယ်လှုပ်တာလည်းသိတယ်ကြက်တာလည်းသိတယ်ပူတာလည်းသိတယ်အဲငြိမ့်နေတာလည်းသိတယ်ဒါခလေးလေးလည်းသိလူကြီးလည်းသိတယ်ဒီအသိမျိုးသိရမယ်တရားတွေမဟုတ်ဘူးဘယ်အသိသိရမလဲတဲ့ရှိရတရားကပြစ္ဆုတ်ပါမြင်တာကပါလဲယူပက်ခန္ဓာအတုပါတရားကြီးအယုစုကြီးဓာတ်ကြီးကအပြာကတာယုတ်ကြီးဒီပေါ်ဥသိနေတာကဓာတ်ကြီးလေးပါယုတ်ဝေဒနာတွေဝေဒနာတွေဖြစ်လာမှသိညာကပေးတာဝေဒနာဖြစ်လာတော့ဝေဒနဲ့ခန္ဓာဝတာသိဩဒါဝေဒနဲ့ခန္ဓာဆိုတာခန္ဓာတွေကပေါ်လာတာဝေဒနဲ့ခန္ဓာပါလားဝေဒနာသာရှိပါလားတင်းနဲ့တောင်းနဲ့ထုံနဲ့ဆိုတာကစိတ်ဓာတ်သင်္ခါရတွေပဲစေတသိက်တွေပါလားအဲ့တော့နာဖြစ်ပြချုပ်သွားအောင်စိတ်ဓာတ်သင်္ခါရချုပ်သွားအောင်ဝေဒနာတဏှာမကူအောင်ဝေဒနာတွင်တဏှာလွတ်နေအောင်ဥပါဒခန္ဓာ၅ပါးချုပ်နေအောင်ဝေဒနာပေါ်လာလို့တင်းတာတောင်းတာထုံတာမသိပဲနဲ့တင်းတာကိုဝေဒနာလားတလုံးနဲ့သိလိုက်အဲ့ဒီလိုသိလိုက်ပြီဆိုလို့ရှင်တက္ကမအကြီးတွေအသေးတတ်ပြီသေးချိုးလက်နဲ့တရှင်ချိုးလက်နဲ့နားတယ်ကြိုက်တယ်ထုံတယ်ကျင်တယ်အောင့်တယ်ပူတယ်အေးတယ်ဆိုလို့ရှိရင်လေးပဲထောက်ပြီးတော့မိုးကြောခိုင်းတော့ရေထဲလည်းဖင်လျှော့ဆင်းတော့ငရဲဒီလည်းခံရော့အဲဒီလိုသေးမှာဆိုလို့စိတ်ကလေးတွေငွေကုန်ကြီးကြခံပြီးပင့်တဲ့ပုံကလာပင့်လို့ဥပစင်တို့ကနေပြီးအကုသို့စိတ်ကနေပြီးကုသို့စိတ်ကလေးတွေပြောင်းပေးတာလုံရင်လုံကြမလုံလို့ရှိရင်ကိုလန့်ကိုသွားအောင်ပဲလူသေးလို့လူမဖြစ်ဘူးအဲ့ဒါကြောင့်မလို့စိတ်ကလေးတွေပြန်ပေးတာမနေ့ကတော့အဲညနေတော့ပြန်သွားလို့ဒီနေ့တော့ကဲသဘောလေးကိုတင်ပြပြီးတော့အလုတ်တရားပေးတယ်အဲ့တော့အလုတ်တရားကြမှာအသာပါအသေးတတ်မယ်အဲ့တော့စာကြည့်မှသိလိမ့်မယ်ဒုက္ခအမှန်မြင်လို့ရှိရင်ဒုက္ခတွေ့လိမ့်မယ်ဘုရားကဟောထားတယ်သတိပဋ္ဌာန်တရား၄ပါးရှိကာယသတိပဋ္ဌာန်ဝေရဏသတိပဋ္ဌာန်စေတသတိပဋ္ဌာန်ဓမ္မသတိပဋ္ဌာန်နဲ့ကနဦးစိတ်ကလေးဟာနာသီဝါတကားကနေပြီးတော့တွန်းတဲ့သဘောလေးသိလိုက်တယ်။ကာနဲ့သဘောလေးသိလိုက်တယ်။တွန်းနာလေးသိလိုက်တယ်။ကာနာလေးသိလိုက်တာကနံကလေးအပြင်ဘက်မထွက်အောင်လို့စိတ်ကလေးငြိမ်အောင်လို့ပဋိကံယူလိုက်တာ။အသေးတတ်ဖို့ဟာဒီနံကလေးကိုလှော့ပြီးတော့တခါတည်းကိုထားလိုက်တဲ့ဥစ္စာမြင်လိုက်တဲ့ဥစ္စာထွက်တာထွက်သွားရသွားတော်ရောက်တောင်ရောက်ပကိုးရောက်တညင်ရောက်အဲအကုန်ရောက်နေတဲ့စိတ်စိတ်ရိုက်စိတ်ယုံမှာကိုအဲ့ဒီအာနာပါနသတိနဲ့ယူပြီးတော့သတိဖားလိုက်တာနံလေးငြိမ်သွားအောင်လို့နောက်ကြတော့ဒီနံလေးထွက်မပြေးနိုင်အောင်ဝေဒနာနဲ့ဖားယူမပြေးနိုင်ဘူးနံဝဲ့ရောဝေဒနာသတိဝေဒနာနုပ္ပတနာဖြစ်အောင်လို့တခါတည်းဝေဒနာဘောတဲ့စိတ်ကလေး
တည်ငြိမ်အောင်လို့တခါတည်းအစနဲ့အလယ်နဲ့အဆုံးနဲ့ဆုံးအောင်လိုက်ကြည့်ခိုင်းတာတထိုင်နဲ့အပေလေးပါလောက်အောင်လို့ဒီဝေဒနာမှတိုက်ထားတဲ့ပုံကိုမဟုတ်လို့ရှိရင်သက်ဆောင်သက်သာလေးနဲ့နေမဲ့ပုံကိုဆိုလို့ရှိရင်သေဃာနီးစင်စဲကြရင်နားလိုက်တာကိုက်လိုက်တာခွေးဖြစ်မဲ့လူရဲ့ဝက်ဖြစ်မဲ့လူရဲ့ရေတဲ့ကရှက်တို့ဘလုံးတို့ဖြစ်မဲ့ဟာတွေကသော160လူသေးလို့လူမဖြစ်ဘူးအဲ့ဒါကြီးဖြစ်မှာပဲနာရာကြီးသိတာကိုက်ထာကြီးသိတာထုံနာကြီးသိတာပူရာကြီးသိတာခလေးလေးလည်းသိတယ်ခွေးလည်းသိတယ်ဝက်လည်းသိတယ်ပူရာကိုက်ထာထုံနာတွေမပြောတတ်လို့အဲဒီအစီမျိုးမဟုတ်ဘူးအဲသိရမှာကဗာလဲတဲ့ဝိစာပညာမြင်ပညာသိရမယ်ဘုရားကဟောထားတယ်အမြင်သိအမြင်မှန်သိရမယ်တဲ့ခန္ဓာ၅ပါးဟာဘာရှိမြင်နေတာကယူပဲခန္ဓာအသုဘတရားကြီးအယုစုညီမိမလည်းမဟုတ်ယောက်ျားလည်းမဟုတ်ဘူးမြင်နေတာဒါကြပို့ရမယ်တရားဒီပေါ်မှာဝေဒနာရဲ့သင်ညာရဲ့သင်္ခါရရဲ့ဝိညာဏရဲ့နံခန္ဓာလေးပါဥသိနေသေးလို့ဒါကြီးကမပုတ်သေးတာဝေဒနာလည်းမရှိဘူးသင်ညာလည်းမရှိဘူးသင်္ခါရလည်းမရှိဘူးဝိညာဏံခံစားမှုနာလည်းမရှိတော့ဘူးဆိုရင်၃ရက်လောက်ကြာပြီဆိုမဲပုတ်ပြီးသွေးပုတ်ပြေပုတ်တွေကြာပြီးတော့အဲမီးရှို့ရတော့မယ်ခေါင်းနဲ့ထဲရတော့မယ်တရားကြီးကို၅ပြတောင်ပေးဝယ်မဲ့လူမရှိဘူးပုတ်ရမယ်တရားကြီးအတုပတရားကြီးအယုစုကြီးဒီပေါ်ဥသိနေတာကဝေဒနာခန္ဓာရဲ့သင်ညာရဲ့သင်္ခါရရဲ့ဝိညာဏရဲ့နံခန္ဓာ၄ပါးဥသိနေတယ်။အဲ့ဒီတော့ဒီယုပ္ပခန္ဓာယုတ်တရားကြီးပေါ်ဥသိနေတာကဝေဒနာခန္ဓာဝေဒနာခန္ဓာတော့မသိဘူးခန္ဓာ၅ပါးကိုဖခင်ကမြင်အောင်ကြည့်ခိုင်းတာခန္ဓာ၅ပါးတော့မသိဘူးဘာသွားသိလဲတဲ့တင်နေတောင်းနေထုံနေကျင်းနေညောင်းနေနာတယ်ကြိုက်တယ်နာတယ်ဒါသွားသိတော့လေးဘက်ထောက်ပြီးတော့ရှက်တို့ဘလုံတို့အဲငမန်းတို့ငစင်တို့ဖြစ်ကြတော့ပင်လေကြီးကလည်းနေတယ်အဲအဲ့ဒါကြောင့်မလို့အသေးတက်ဖို့ဟာပြီးတော့အသိပေးတာအဲစိတ်ကလေးတွေပြောင်းပေးတာတင်းနာပေါ်လာလို့ရှိရင်တင်းနေလို့များမသိနဲ့ဩဒါရက်မြင်းနေတာကယူပက်ခန္ဓာကြီးပဲပေါင်းမဲ့ချီရဲလို့မသိနဲ့မြင်နေတာကယူပက်ခန္ဓာဒီပေါ်ဥသိနေတာကဝေဒနာဝေဒနာခန္ဓာဝေဒနာခန္ဓာဖြစ်လာမှာတင်းတယ်လို့သင်ညာပေးတာကသင်ညက်ခန္ဓာတင်းတယ်လို့သင်ညာပေးလိုက်မှာတင်းတာကြီးဆွဲလမ်းပြီးတော့အယူမှားဒိဋ္ဌိကြီးပြက်ပြီးတော့ဒိဋ္ဌိတဏှာယာကပြက်ပြီးတော့အပယ်လေးပါဒီစိတ်ကသင်္ခါသင်ညာကလိန်လိုက်လို့ပင်ညာဝိပါလာသကလိန်လိုက်လို့သင်္ခါရပြုတ်ပြင်ပြလိုက်လို့အပေလေးပါငါစောက်ထိုးဆင်းရပါလားဟောဒါသိရောအဲ့တော့တရားဓမ္မများသင်ညာမပေးနဲ့ဝေဒနာတစ်ခုဖြစ်လာလို့ရှိရင်တင်းတာပေါ်လာလို့ရှိရင်ဩဒီဟာမြင်းနေတာကဒီဟာကြီးကခန္ဓာကြီးအောင်ယူပက်ခန္ဓာအတုပတရားကြီးပဲဒီပေါ်ဥသိနေတာကဝေဒနာခန္ဓာပဲဝေဒနာခန္ဓာဝေဒနာသာရှိအဲ့ဒီဝေဒနာဤသိပြီးတော့ဝေဒနာဤအစဝေဒနာဤအလေဝေဒနာဤအဆုံးသဘောလေးဆုံးအောင်တခါတည်းနဲ့လိုက်လိုက်အဲကနဦးစိတ်ကလေးကအာနာပါနာသတိကိုတောနာလေးသည်ကာနာလေးသည်နေတာကာယသတိပဋ္ဌာန်ကြာကြာထိုင်ပါများလာတော့အခုတရားတော်မှများကြာကြာထိုင်လာတဲ့အချိန်ကဝေဒနာဖြစ်လာလိမ့်မယ်တင်းတဲ့ဝေဒနာတွေပေါ်လာလိမ့်မယ်တောင့်တဲ့ဝေဒနာတွေထုံတဲ့ဝေဒနာတွေအောင့်တဲ့ဝေဒနာတွေကြိုက်လာတဲ့ဝေဒနာတွေသင်္ကတနဲ့အသင်္ကတဒကာမာကြီးတွေဒကာကြီးတွေသဘောပေါက်အောင်လို့ဘာလာလို့ခွဲပြမယ်အဲတင်းတဲ့ဝေဒနာတွေတောင့်တဲ့ဝေဒနာတွေထုံတဲ့ဝေဒနာတွေကျင်းတဲ့ဝေဒနာတွေအောင့်လာတဲ့ဝေဒနာတွေကြိုက်လာတဲ့ဝေဒနာတွေကြက်လာတဲ့ဝေဒနာတွေယိုးကြလာတဲ့ဝေဒနာတွေပူလာတဲ့ဝေဒနာတွေအေးလာတဲ့ဝေဒနာတွေလှုပ်လာတဲ့ဝေဒနာတွေတွန်းတဲ့ဝေဒနာတွေအောင့်လာတဲ့ဝေဒနာတွေသင်္ခါရနဲ့သင်္ကတဓာတ်နဲ့အသင်္ကတဓာတ်စိတ်ကလေးကိုခွဲပြခြင်းလို့သဘောပေါက်လွယ်အောင်လို့သင်္ကတကဘာလဲတဲ့ဝေဒနာကတော့တင်းတာလဲဝေဒနာတောင့်တာလဲဝေဒနာထုံတာလဲဝေဒနာအောင့်တာလဲဝေဒနာကြက်တာလဲဝေဒနာပူတာလဲဝေဒနာအဲဝေဒနာဟူတာသိရမယ်ဝေဒနာခန္ဓာတင်းနဲ့တောင်းနဲ့ထုံနဲ့ကျင်းနဲ့အောင့်နဲ့ဆိုတာအဲ့ဒါစိတ်တသင်္ခါရအဲ့ဒီစိတ်တသင်္ခါရတင်းနဲ့တောင်းနဲ့ထုံနဲ့ကျင်းနဲ့မသိဘဲနဲ့ဝေဒနာတစ်လုံးနဲ့သိရင်စိတ်တသင်္ခါရချုပ်ပြီ
ဝေဒနာတွေရနေပြီဝေဒနာတဏှာမပူတော့ဘူးဝေဒနာမှာဥပါဒံခန္ဓာ၅ပါးဖြစ်တော့ဘူးအဲ့ဒါပရိစ္ဆသမုပ္ပါယက်နေတဲ့စိတ်ဝေဒနာကိုဥပါဒံခန္ဓာလွတ်တဲ့စိတ်ဝေဒနာကိုတော့ဝေဒနာမှမသိဘူးမရှိတဲ့တရားတွေသွားပြီးတော့တခါတင်လိုက်တာတောင်းလိုက်တာညောင်းလိုက်တာကဲလိုက်တာအဲတက်ဆောင်သက်သာလေးတော့နေတော့ပေတော့လေးပဲထောက်ပြီးတော့တခါတဲ့ရှက်တို့ဘလုံးတို့ခယူတို့ဖြစ်ကြပြီးတော့အဲဝေဒနာဝေဒနာမှမမသိပဲအဲပြီးတာကဘာလဲတင်းနေတောင်းနေထုံနေချင်းနေညောင်းလိုက်တာခြေစလုံးပဲပေါင်ပဲကိုယ်ပဲလို့ဒီလိုသိတာဒီအသည့်မျိုးကတော့မိစ္ဆာအသည့်ခေါ်တယ်အဝိစ္ဆာအသည့်ခေါ်တယ်ပညာအသည့်ခေါ်တယ်ဒီအသည့်ဒီအမြင်မျိုးကလူကတိသသိမ့်စေလူတယောက်မှဖြစ်ဝေဒနာသရင်သေရင်ဒီဝေဒနာလာလိမ့်မယ်ဒီဝေဒနာကိုဝေဒနာမှသိရင်သိဝေဒနဲ့ခန္ဓာကိုသိရင်သိဝေဒနဲ့ခန္ဓာမှမသိလို့ချင်းတင်းလိုက်တာတောင်းလိုက်တာငါ့ကိုယ်ကြီးကပူလိုက်တာငါ့ကိုယ်ကဖော်လိုက်တာငါ့ရင်ထဲကကြက်လိုက်တာတို့ဘေးတကသုံးဖို့ဘယ်ပြန်နှစ်ပြန်လားသေရင်ဒီစိတ်နဲ့သေရင်သွားရောအပယ်လေးပါဘာကြောင့်လဲတဲ့ဝေဒနာသမာဓိမှမရှိပဲဝေဒနာသိညာမရှိဘူးဝေဒနာသိညာကြီးဝေဒနာသိညာလို့ပြောဝေဒနာပညာစောလုံးဆရာတော်ဘုရားကြီးပြောတယ်လို့ပေါ့ဝေဒနာသိညာဝေဒနာပညာဝေဒနာသိညာကဘယ်ဟာလဲဝေဒနာသိညာကတင်းလိုက်တာတောင်းလိုက်တာထုံလိုက်တာကျင်းလိုက်တာအောင်းလိုက်တာကဲလိုက်တာပူလိုက်တာအေးလိုက်တာလှုပ်လိုက်တာယွလိုက်တာယားလိုက်တာညောင်းလိုက်တာဆိုတာအဲ့ဒါဝေဒနာသိညာဝေဒနာသိညာလွတ်ပြီးတော့ဝေဒနာပညာကပါလဲဝေဒနာသိညာလွတ်တာကတင်းနဲ့တောင်းနဲ့ထုံနဲ့ဆိုတဲ့စိတ်တွေချုပ်ပြီးတော့ဘယ်စိတ်ဖြစ်နေလဲဝေဒနာခန္ဓာဝေဒနာတလုံးနဲ့သိနေတာဝေဒနာပညာဝေဒနာသိညာလွတ်ပြီးတော့ဝေဒနာပညာဖြစ်ပြီးအဲ့ဒါပရိစ္ဆသမုပ္ပါအဲလွတ်မြောက်နေမက်ဆေ့ချ်ကြသွားအဲစိတ်တသင်္ခါရချုပ်သွားတယ်တလုံးနဲ့ပေးတာများများပေးတာမဟုတ်ဘူးကျက်နဲ့ကျင်းနဲ့ပုတ်ပေးတာဒါတင်ညဖို့မှာအသေးတက်ဖို့ဟာကိုစိတ်ကလေးတွေအပင်မခံပြီးတော့နင်လားငါလားကိုအဲအသိပေးနေတာဒကာဒကာမများအပင်မခံပြီးတော့ခန္ဓာကိုမငဲ့ကွက်ဖဲနဲ့ဒကာဒကာမများအစင်းရဲ့အပင်မခံပြီးတော့တခါတည်းနင်လားငါလားပေးတာသရာဝရိယသတိသမာဓိပညာပုံငါးပါးလက်ကင်ထားအဲ့တော့အရေးကြီးဆုံးကအချက်ကဒကာဒကာမများအဲဖယားရှင်ကိုရောမြတ်ကြီးလက်ခန္ဓာ၅ပါးလှူပြီခန္ဓာ၅ပါးယုံနာတရားလှူပါ၏အယုတ်ကြီးကြီးအကြီးခန်းကတထိုင်နေနဲ့လှူပြီးပါပြီကမ္မထမ်းကြတဲ့ပုဂ္ဂိုလ်လဲခန္ဓာ၅ပါးလှူပြီးပါပြီအဲ့ဒီတော့ဒါနတွေလဲအောင်အောင်သီလတွေလဲရအောင်ဘာဝနာတွေလဲရအောင်ဒါနအစသီလအလဲဘာဝနာအဆုံးနဲ့ပိုက်ဆံငါးပြားမှမကုန်မဲနဲ့ဓမ္မဒါနဖြစ်ဖို့ခန္ဓာမငဲ့ကွက်ဖဲနဲ့လှူလိုက်တဲ့ဒါနအဲ့ဒီဒါနဟာခန္ဓာငါးပါးကိုအယုတ်ကြည်ကြည်အည်ခါလူသိရင်သိမသိတရားရတဲ့ဒီရုပ်ဝေဒနာအစအလေအဆုံးကိုငါအသီလေးဆုံးအောင်လက်ကြည့်မယ်ဆိုပြီးတော့ဓမ္မဒါနနဲ့ပြုတ်လိုက်တဲ့ဒါနခန္ဓာမငဲ့ကွက်တဲ့ဒါနအဲ့ဒီဒါနကနိဗ္ဗာန်ပေါ်လိမ့်မယ်ဟဲ့ဒါနအစသီလလေတဲ့အဲဝေဒနာသမာဓိရလာလို့ဝေဒနာပေါ်မှာစိတ်ကလေးတည်ငြိမ်ပြီးတဲ့ရုပ်ဝေဒနာပေါ်ယုံနာပေါ်မှာတည်ပြီးဆိုလို့ရှိရဲ့သီလလည်းလုံပြီးသားဖြစ်နေယုံနာတည်နေပြီလောဘဒေါသမောဟဆိုတဲ့စိတ်တွေမရှိဘူးသီလလုံနေပြီဘာဝနာကဘယ်ဟာလဲတဲ့ပွားများတာမင်းတင်းနေတောင်းနေထုံနေဆိုတော့မရှိတဲ့တရားပါကွာရှိတာကမြင်နေတာကရုပ်ပဲခန္ဓာအာသူဘာအယူစုကြီးမိမလည်းမဟုတ်ယောက်ျားလည်းမဟုတ်အာသူဘာတရားကြီးဒီပေါ်ဥစည်းနေတာကဝေရณะခန္ဓာဝေရနာတွေဟာဝေရณะခန္ဓာတွေပဲဝေရနာတစ်ခုဖြစ်လာမှသင်ညာကပူတယ်ကြိုက်တယ်ထုံတယ်ဆိုတာသင်ညက်ခန္ဓာသင်ညက်ခန္ဓာကသင်ညာပေးမှဆွဲလန်းခြင်းသင်္ခါရကပြုပြင်ပေးလိုက်တာဝေရနာကိုနာတယ်လို့သင်ညာပေးလိုက်တော့သင်္ခါရကပြုပြင်ပေးလိုက်တယ်ပြင်လိုက်တယ်လှုပ်လိုက်တယ်အဲ့ဒါသင်ညာပေးတာပြုတ်ပြင်ပေးလိုက်ပြီဟောဒုက္ခဝေဒနာမသိဘူးအစနဲ့အလယ်နဲ့အဆုံးနဲ့မသိဘူးအဲပြုတ်ပြင်ပေးလိုက်ပြီလေသင်ညာကလိန်လိုက်ပြီလေနာတယ်ကြိုက်တယ်ညောင်းတယ်လို့သင်ညာကပေးလိုက်တာသင်္ခါရကပြုတ်ပြင်ပေးလိုက်ပါရောဗျာပြုတ်ပြင်ပေးလိုက်တော့ဒုက္ခဝေဒနာကိုအရိယကဖုံးလိုက်ပါရောဗျာဒုက္ခသစ္စာမမြင်ဘူးဗျာအဲအသေးတတ်ဖို့ဟာလဲ
အစအလေအဆုံးကိုလည်းမလိုက်ဘူးဗျာအဲပြင်းနေတာနဲ့အချိန်ကုန်ရောဗျာဒိဋ္ဌိပြုတ်လို့လားတဲ့သေရင်ဘယ်လိုကသမလဲဒီဝေဒနာကသမယ်ဒီဝေဒနာကသရင်နာလိုက်တာလို့ငါတော့တော်အောင်မှာပဲညောင်းလိုက်တာလို့ရမလားဗျာမရပါဘူးဒီဝေဒနာကဒင်းကျန်းလာလိမ့်ဒင်းကျန်းလာတော့သေဂာနိစစဲကြတော့ငါတက်လိုက်လိမ့်နာလိုက်တာကဲလိုက်တာထုံလိုက်တာကျင်းလိုက်တာငါတော့သိရတော့မှာပဲဆိုစိတ်သာချစိတ်သာချအဲ့ဒါဘယ်လဲအပေလေးပါအပေလေးပါအဲ့ဒါကြောင့်မလို့အပေလေးပါကြရောက်မဲ့အကုသိုလ်စိတ်တွေဖြစ်မှာဆိုလို့ကုသိုလ်စိတ်ကာမဝဆရကုသိုလ်စိတ်ကလေးဖြစ်အောင်ဟာဘယ်စိတ်လဲတဲ့တင်းနေလို့သိလိုက်လို့ချင်းအဝိဇ္ဇာစိတ်ဥပါဒံခန္ဓာ၅ပါးဖြစ်တဲ့စိတ်ဥပါဒံဖြစ်တဲ့စိတ်ဝေရณะခန္ဓာဝေရณะကိုသိလိုက်လို့ရှိရင်ဝိဇ္ဇာစိတ်ဥပါဒံလွတ်နေတဲ့စိတ်ဝေရณะတဏှာမကုတဲ့စိတ်စိတ်ဒီဘုရားကစိတ်ပဲဟောတယ်အဲ့တော့ဝေရณะဝေရณะမသိပါတင်းနေတောက်နေထုံနေလို့မသိပါဘူးအဲ့တော့အရေးကြီးဆုံးအချက်ကဘာလဲတဲ့တရားဓမ္မများသရာဝရိယတတိသမာဓိပညာဘုံ၅ပါးရှိသရာဆိုတဲ့ဥစ္စာငါဆရာခိုင်းနေလို့သရာသေရင်လည်းသေရောငါတထိုင်နေနဲ့အခုကအပင်မခံပြီးတော့အသည့်ပေးပြီးတော့သရာနဲ့တင်ပြီးတော့ပေးနေတာအဲ့တော့တရားတော်မှများရလေကျင့်တဲ့ပုံကိုယ်တွေကလည်းသရာရှိဖို့အရေးကြီးတယ်အပင်မခံပြီးတော့ဒီမဲ့စိတ်တွေပြင်ပေးနေတာသရာဝရိယသတိသမာဓိပညာဘုံ၅ပါးရှိဘုံ၅ပါးဆိုတာဘယ်ဟာလဲတဲ့သရာဆိုတာဘယ်ဟာလဲတဲ့ငါဆရာခိုင်းနေလို့နာဖရားလည်းခန္ဓာ၅ပါးလှူပြီကမထမ်းပြတဲ့ပုဂ္ဂိုလ်လည်းခန္ဓာ၅ပါးလှူပြီသေခြင်းလည်းသေရောအခုတထိုင်မှာရုပ်ဝေဒနာမကုံမချင်းအစနဲ့အလယ်နဲ့မဆုံးမချင်းငါမထတော်ဘူးဆိုတာအဲ့ဒါသရာပဲသေခြင်းလည်းသေရောဒီအချိန်ခါမှာသဏ္ဍာန်နဲ့ပြည့်လည်းငါမထဘူးကင်းကြိုက်လည်းငါမထဘူးသေခြင်းလည်းသေရောဆိုတာအဲ့ဒါသရာစိတ်ပဲသေးခြင်းလည်းသေရောအယုတ်ကြည်ကြည်အေခန်းလူသေးရင်သေမသေတရားရဆရာခိုင်းနိုင်လို့မယ်ဆိုတာအဲ့ဒါသရာစိတ်ပဲအဲ့ဒါသရာဝရိယတဲ့နံလေးအပြင်ဘက်ထွက်မှာဆိုလို့နံလေးအပြင်ဘက်ထွက်မှာဆိုလို့တခါတည်းကိုတောင်တွေးအတိတ်ကိုလည်းတွေးလိုက်မယ်မရောက်သေးသောအနာဂတ်စိတ်ကိုလည်းပျော်လိုက်လိမ့်မယ်ပြည့်စုံပါတဲ့တဲ့လေးနေအောင်လို့ဝရိယနဲ့နံလေးကိုထိမ့်သိမ့်ဆောက်ရှောက်နံလေးအတိတ်အနာကတွေးလိုက်မဲ့စိတ်ဖြစ်မှာဆိုလို့ဝရိယနဲ့မဲမတွေးနဲ့မတွေးနဲ့ဆိုတော့နံလေးကိုထိမ့်သိမ့်စောက်လျှောက်တာအဲ့ဒါဝရိယစိတ်တတိတဲ့သရာယဝရိယယတတိယတတိဆိုတာဘယ်ဟာလဲတဲ့ဘယ်စိတ်လဲတဲ့အပုဇ္ဇိုလ်စိတ်ဖြစ်သွားမှာဆိုလို့ဝေရဏတစ်ခုပေါ်လာတယ်တင်းနာပေါ်လာမဲ့တင်းတယ်လို့သီးလိုက်မှာဆိုလို့တောင်းနာပေါ်လာရင်တောင်းတယ်လို့သီးလိုက်မှာဆိုလို့ကြိုက်တာပေါ်လာရင်ကြိုက်တယ်လို့သီးလိုက်မှာဆိုလို့ထုံနာပေါ်လာရင်ထုံတယ်လို့သိလိုက်မှဆိုလို့ကြက်ထာပေါ်လာရင်ကြက်တယ်လို့သိလိုက်မှဆိုလို့ပူရာပေါ်လာရင်ပူတယ်လို့သိလိုက်မှဆိုလို့ယိုကြလာရင်ယိုကြလာတယ်လို့သိလိုက်မှဆိုလို့အေးထာပေါ်ရင်အေးတယ်လို့သိလိုက်မှဆိုလို့အဲ့ဒီစိတ်ကိုအကုသိုလ်စိတ်ကိုအဲဝိပဿနာပညာမဲ့ပညာနဲ့နေပြီးတော့တခါတည်းအကုသိုလ်စိတ်ကနေပြီးကာမဝဇရကုသိုလ်စိတ်ကလေးကိုတင်လိုက်အကုသိုလ်စိတ်ကနေပြီးကုသိုလ်စိတ်ကလေးကိုဝေဒနာပေါ်တင်လိုက်တာအဲ့ဒါပါလေသတိသတိအဲသရာရဲ့ဝရိယရဲ့သတိရဲ့စာတွေကဘုံ၅ပါးတော့မသိပါဘူးအကျင့်တွေကစိတ်တွေရောအကုန်သိရအဲ့လိုစာစိတ်ကိုတော့မသိဘူးအဲ့တော့သရာဆိုတော့ဘယ်စိတ်လဲစိတ်အလုံးတည်းဝိပဿနာတရားဆိုတော့စိတ်အလုံးအဲ့တော့သရာဆိုတာပဲစိတ်လေအယုတ်ကြည်ကြည်အေခါသေခြင်းလည်းသေရောငါမမဟုတ်ပဲဝေရဏငါလားမြင်တာကတော့ယူပက်ခန္ဓာအယုစုကြီးအပြာကတာယုတ်ကြည်ဒီယုတ်ကြည်ကဘာမှသိတတ်တဲ့တရားမရှိဒီပေါ်ဥစည်းနေတာကဝေရဏဝေရဏခန္ဓာဖြစ်လာမှသင်ညာကပေးတယ်လိန်လိုက်တယ်သင်ညာသင်ညာဝိပါလာသားကလိန်လိုက်တယ်တင်းတာပါကွာတောင်းတာပါကွာထုံတာပါကွာဆိုတာအဝိဇ္ဇာသင်ညာကလိန်လိုက်အဲ့တော့အဝိဇ္ဇာတင်ညာမပေးမယ်နဲ့ဝိဇ္ဇာတင်ညာပြုလားပညာတ္တမမစပညာတ္တမမပရမသဘောပေါက်တယ်ပညာတ္တလွဲလိုက်လို့ချင်းတင်းနေတောင်းနေလို့တင်ညာအဝိဇ္ဇာတင်ညာပညာတ္တမှားသွားပြီဆိုရင်အဝိဇ္ဇာတင်ညာလိန်လိုက်ပြီဆိုအဝိဇ္ဇာအသိပဲသိဝိဇ္ဇာတင်ညာပေးလိုက်လို့ချင်းဝိဇ္ဇာညာရလိမ့်အဲ့တော့ပညာတ္တမမပရမပေါက်တယ်
ပြဉ္ညတ်တလွဲသွားရင်ပရမပါလွဲအဲ့တော့ပြဉ္ညတ်တကဘာလဲတဲ့ဘုရားကဟောထားတာခန္ဓာ၅ပါးသရဝရိယတတိသမာဓိပညာဘုံ၅ပါးရှိဘယ်လိုဘုံ၅ပါးလဲတဲ့တတိဆိုတာကအကုသိုလ်စိတ်ဖြစ်မှာဆိုလို့ဓာတ်ကြီးလေးပါပေါ်လာတယ်တင်းတဲ့ဝေဒနာတွေပေါ်လာတယ်တင်းတယ်လို့မသိပဲနဲ့ဩမြင်တာကတော့ယူပဲခန္ဓာတတိနဲ့ပြောင်းနေတာအကုသိုလ်ကနေပြီးကုသိုလ်ကာမဝဆရာကုသိုလ်စိတ်ကလေးကိုတင်ပေးတယ်အဲမပြုတ်ပြင်ပေးနဲ့တော့ဓမ္မကြီးတွေအဲသဘောလေးကိုဆုံးလိုက်ကြည့်ပါမပြုတ်ပြင်ပေးနဲ့နာလို့ပြုတ်ပြင်တာအဲသေခါနည်းဆက်ဆက်ပြုတ်ပြင်လို့မရဘူးအဲတထိုင်နဲ့အပယ်လေးပါလွတ်အောင်လို့အပင်မခံပြီးတော့ဒကာဓမ္မကြီးပြမပြင်းပါနဲ့မလှုပ်ပါနဲ့သဘောလေးကိုဝေဒနာတစ်ခုဖြစ်လာပြင်းပြင်းလေးရှူသွားရှူရမှလည်းမရှက်ပါနဲ့သေတော့ရှက်လို့ရှက်လို့ဖြစ်သေးလားနှတ်တွေသွေးတွေနှတ်တွေမိတွေဘာတွေရွဲ့ရဲ့ပြီးတော့စွဲစောင့်ပြီးအော့အာပြီးသေရောအဲ့ဒါတော့ရှက်မရှက်ဘူးလားနဲတရားထိုင်တာရှက်ဖို့မလိုဘူးကြောက်ဖို့မလိုဘူးအဲအသေးကျင့်နေတာနိဗ္ဗာန်ရဖို့မဟုတ်သေးဘူးတရားထိုင်တာကသောတာပန်ဖြစ်ဖို့မဟုတ်သေးဘူးသရဂံဖြစ်ဖို့မဟုတ်သေးဘူးအနာဂံဖြစ်ဖို့မဟုတ်သေးဘူးနိဗ္ဗာန်လိုခြင်းလို့မဟုတ်သေးဘူးအသေးကျင့်နေတာသေတတ်ဖို့ဟာကိုစိတ်ကလေးကိုအကုသိုလ်စိတ်ကနေပြီးကုသိုလ်စိတ်ကလေးကိုပြောင်းနေတာအကုသိုလ်နဲ့ကုသိုလ်ပြောင်းနေတဲ့စိတ်အဲသောတာပန်ဖြစ်ဖို့သရဂံဖြစ်ဖို့အနာဂံဖြစ်ဖို့ယဟန္တာဖြစ်ဖို့မဟုတ်ဘူးအဲအကုသိုလ်စိတ်နဲ့ကုသိုလ်စိတ်နဲ့ပြောင်းတာအဲ့ဒါကြောင့်မလို့ဒဂါရမတွေသရဝရိယတတိသမာဓိပညာဘုံ၅ပါးရှိဘုံ၅ပါးရှိတယ်ဆိုတော့သရဆိုတာအယုကြည်ကြည်အီခါခါသေခြင်းလက်သေးရောငါဆရာခိုင်းနိုင်လို့ငါတော့သူမှားတဲ့အတိုင်းဟာပြင်ငါလှုံလည်းမလှုပ်ဘူးဒီတစ်ထိုင်မှာတော့ငါသီလာလည်းလုံသွားအောင်အဲသီလာလည်းလုံသွားအောင်သရဝရိယတတိသမာဓိပညာဘုံ၅ပါးလည်းရအောင်သေခြင်းလက်သေးရောသူတော့ငါဆုံးအောင်လိုက်ကြည့်မယ်ဆိုပြီးတော့ဝေဒနာတစ်ခုပြစ်လိုက်ရင်ပြင်းပြင်းလေးရှူသွားပြင်းပြင်းလေးရှူသွားပြီဆိုရင်ဒီဝေဒနာသမာဓိမှာနိုင်တယ်အဲအဲ့တော့ဝေဒနာနှာသီးပြားကိုတွန်းတဲ့ကံနဲ့သိနေရင်ဝေဒနာမသိဘူးဝေဒနာသိနေရင်နှာသီးပြားမသိဘူးအဲ့တော့ဘာနဲ့ကူလိုက်လဲလို့ဝေဒနာသိပြင်းထန်လာတော့နှာသီးပြားပြင်းပြင်းလေးရှူလိုက်တာအဲ့ဒီမှာချိန်လိုက်တာပဲဒီနာလေးကဘယ်မှမပြေဘူးနှာသီးပြားသိလိုက်တာကဒုက္ခဝေဒနာသိလိုက်တာဒုက္ခဒုက္ခဝေဒနာဒုက္ခဝေဒနာနာခံစားဒါပဲရှိအဲဒုက္ခဒုက္ခဝေဒနာဆိုတာဓာတ်ကြီးလေးပါပေါ်လာတဲ့ဝေဒနာခံစားတာဒုက္ခဝေဒနာနာသိပြသွားပြီးသိလိုက်တာဒုက္ခဝေဒနာနာဟာဒုက္ခဝေဒနာနဲ့ဒုက္ခဝေဒနာဝေဒနာခံစားတာပဲရှိအဲ့တော့နာတယ်ကြိုက်တယ်ထုံတယ်ကျင်တယ်အောင့်တယ်ရားတယ်လှုပ်တယ်အဲညောင်းတယ်ဆိုတာဘယ်ကလာတာလဲမရှိတဲ့တရားတွေကိုသွားသိအဲ့ဒါမိစ္ဆာအတိခေါ်တယ်အဲ့ဒီအတိမျိုးကတော့လူသေးလို့လူမဖြစ်တဲ့တရားဒါကြောင့်မို့လို့ဒီအတိမျိုးသိလိုက်မှဆိုလို့သရဝရိယတတိသမာဓိပညာဘုံ၅ပါးလက်ကင်ထားကြပါလို့အတိပေးပါတယ်ဘယ်လိုသိရမှာတော့သရဆိုတဲ့ဥစ္စာအယုကြည်ကြည်အေခန့်ခါသိခြင်းနဲ့သိရော့သရနဲ့နေပါသရနဲ့ထိုင်ပါထိုင်တဲ့အချိန်ခါမှာအဲအတိပေးနေတဲ့ပုဂ္ဂိုလ်ကသရဝရိယတတိသမာဓိနဲ့အပင်မခံပြီးပြီးနေပါလေသားနဲ့ကျင်းညာအထုတ်တဲ့ပုံကောနေမဲ့သရမရှိဘူးဆိုလို့ရှိရင်လဲဒါသုခနဲ့သူပဲမတတ်နိုင်တော့ဘူးဘာကြောင့်လဲတဲ့အဲ့တော့အသေးတက်ဖို့ဟာလာပြီးပြီးပါလေသားနဲ့အသေးတက်ဖို့ဟာမယူလို့ရှိရင်ရာသူဝိုင်းထားတဲ့ဥစ္စာလမ်းပေါက်ရှိပါလေသားနဲ့ပြေးမထွက်ဘူးဆိုလို့ရှိရင်လန်းတွေတာဝင်မဟုတ်ဘူးလန်းတာဝင်လည်းမဟုတ်ဘူးဘလို့တာဝင်လဲတဲ့အဲ့တော့အသေးတက်ဖို့လာပြီးတော့စိတ်ကလေးတွေပြင်ပေးပါလေသားနဲ့နေလားငါလားမလုပ်ဘူးဆိုလို့ရှိရဲ့ဥပဇင်းတို့တာဝင်တော့မဟုတ်ဘူးတရားဓမ္မများတာဝင်အဲမလုပ်နိုင်ဘူးဆိုရင်တရားဓမ္မများတာဝင်ပေါ့အဲ့ဒါကြောင့်မလို့အသိပေးပါတယ်အသေးတက်ဖို့ဟာကိုစူးစမ်းအထုတ်ဖို့ဟာကိုအဲဝေရဏတခုဖြစ်လာရင်သရာယဝတိယရဲ့တတိတတိဆိုတာလည်းပြောပြီးပြီအကုသိုလ်စိတ်ကနေပြီးကုသိုလ်ကာမဝဆရကုသိုလ်စိတ်ကလေးကိုတင်တာကာမဝဆရကုသိုလ်စိတ်ဆိုတာစာစိတ်မျိုးပြောတာမဟုတ်ဘူး
ဝေဒနာတစ်ခုဖြစ်လာရင်တင်းနာပေါ်လာလို့ရှိရင်ဝေဒနဲ့ခန္ဓာကိုသိလိုက်ရင်ကာမဝစ္စရကုသိုလ်စိတ်ခေါ်တာအစွန်းပါဒိဋ္ဌိနဲ့တဏှာလွတ်နေတဲ့စိတ်ခေါ်တယ်အဲ့ဒီဒိဋ္ဌိနဲ့တဏှာအစွန်းပါလွတ်မှကာမဝစ္စရကုသိုလ်စိတ်ဖြစ်တယ်အဲကုသိုလ်စိတ်ဖြစ်တယ်အဲ့ဒါမှနတ်ပြည်၆ဌာသွားတယ်အဲကာမဝစ္စရကုသိုလ်စိတ်ဆိုတာယူပါဝစ္စရကုသိုလ်စိတ်အာယူပါဝစ္စရကုသိုလ်စိတ်စိတ်ဒီအများကြီးရှိအဲ့ဒါကကိုမရောက်သေးလို့ယူပါဝစ္စရကုသိုလ်စိတ်အာယူပါဝစ္စရကုသိုလ်စိတ်ဆိုတာဒါတွေကမပြောသေးဘူးအခုကအသေးကျင့်နေလို့ကာမဝစ္စရကုသိုလ်စိတ်ကလေးကိုတင်ပေးတယ်တင်းနေလို့ပေါ်လာရင်တင်းနေလို့မတင်းနဲ့အဲသတိစိတ်ဆိုတာအကုသိုလ်စိတ်ကနေပြီးကာမဝစ္စရကုသိုလ်စိတ်ကလေးကိုဝေဒနာဘောကိုပြောင်းလိုက်တာအဲ့ဒီစိတ်ကလေးနှလုံးပြောင်းတာတင်းနေဆိုတဲ့စိတ်ကနေပြီးအဲဝေဒနာပါလားပြောင်းလိုက်ပေါင်းရဲ့လို့ဆိုတာကအတုပါပါလားတင်းမာရဲ့လို့သိလိုက်မှာဆိုလို့အတုပါတရားကြီးပဲဝေရဏတခုပေါ်လာရင်တင်းတယ်လို့သိလိုက်ရင်ဝေရဏပဲပြောင်းလိုက်တယ်တင်းတယ်ဆိုတဲ့စိတ်ကအကုသိုလ်စိတ်ကတင်းတယ်လို့သိလိုက်ရင်အကုသိုလ်စိတ်တောင်းတယ်လို့သိလိုက်ရင်အကုသိုလ်စိတ်ကြက်တယ်လို့သိလိုက်ရင်အကုသိုလ်စိတ်ဝေရဏတလုံးနဲ့သိလိုက်တာကကာမဝစ္စရကုသိုလ်စိတ်အဲ့ဒီစိတ်ကလေးကိုသိနိုင်ဖို့ဟာလည်းကျင်းပါသေးတယ်မကျင်မဲနဲ့စာအုပ်ကြီးကြီးလို့ကတော့ဝေးပါသေးဘယ်တော့မှမသိဘူးသိတယ်ဆိုတာအလကားပြောတာသိရင်ဘယ်စိတ်နဲ့သိမလဲဆိုတော့မသိဘူးအဲ့ဒါကြောင့်မလို့ဒကာရကမတွေလာပြီးတော့ဒီမဲ့အပင်မခံပြီးတော့လာပြီးတော့တရားပြတာငွေကုန်ကြီးကြခံပြီးပင်းတဲ့ပုဂ္ဂိုလ်ကပင်းပါလေသားနဲ့ငွေကုန်ခံပြီးပင်းတဲ့လူပင်းပါလေသားနဲ့အလကားနေပြီးတော့အပယ်လွတ်တဲ့လူကမလုံနိုင်ဘူးဆိုရဲလမ်းတွေ့မဟုတ်ဘူးဒကာမကြီးအဲပင်းနဲ့တာဝင်လည်းမဟုတ်ဘူးပြတဲ့ပုဂ္ဂိုလ်တာဝင်လည်းမဟုတ်ဘူးမကြင့်မကြာနေလားငါလားမလုပ်ဘူးဆိုလို့ရှိရင်ဒကမာကြီးတွေဒကာကြီးတွေတာဝင်ပဲအဲ့ဒီတော့အရေးကြီးဆုံးအချက်ကသရာရဲ့ဝရိယရဲ့သတိရဲ့သမာဓိရဲ့ပညာရဲ့ဘုံ၅ပါးဘယ်ဘုံ၅ပါးလဲတဲ့ကာမဝစ္စကုသိုလ်စိတ်ကလေးတင်လိုက်ပြီးတော့ဝေဒနာဘောတင်းနေဆိုတဲ့စိတ်တောင်းနေဆိုတဲ့စိတ်ထုံနေဆိုတဲ့စိတ်အောင့်နေဆိုတဲ့စိတ်ကြိုက်တဲ့ဆိုတဲ့စိတ်ကြက်တယ်ဆိုတဲ့စိတ်ပူတယ်ဆိုတဲ့စိတ်အေးတယ်ဆိုတဲ့စိတ်လှုပ်တယ်ဆိုတဲ့စိတ်အဲ့ဒီစိတ်တာသင်္ခါရပရိစ္ဆသမုပ္ပါလဲနေတဲ့စိတ်တွေအဲ့ဒီစိတ်တွေကိုပြည့်စုံပါဩမြင်တာကတော့ယူပဲခန္ဓာအတုပါတရားကြီးပုတ်ရမယ်တရားကြီးအယိုးစုကြီးဒီပေါ်ဦးစီးနေတာကဓာတ်ကြီးလေးပါရုပ်ဝေဒနာဝေဒနာကြီးဆိုတာကဝေဒနာခန္ဓာဝေဒနာပါလားလို့ဒီလိုသိရမြင်တာကယူပက်ခန္ဓာအတုပါအယုစုကြီးဒီပေါ်ဦးစီးနေတာကဝေဒနာခန္ဓာဝေဒနာခန္ဓာတစ်လုံးနဲ့သိဝေဒနာပါလားတင်းတာလဲဝေဒနာတောင်းတာလဲဝေဒနာထုံတာလဲဝေဒနာတင်းနေတောင်းနေထုံနေလို့မသိနဲ့ဝေဒနာသာသိလိုက်ကြကြိုက်လာတယ်လဲဝေဒနာသိလိုက်ကြအောင့်လာပြန်တယ်ဝေဒနာသာသိလိုက်ကြကြက်လာလာတဲ့ဝေဒနာသာသိလိုက်ကြချွေရီယိုကြလာပြန်တဲ့ဝေဒနာသာသိလိုက်ကြပူလာပြန်တော့လည်းပူတယ်လို့မသိလိုက်နဲ့ဝေဒနာသာသိလိုက်ကြအေးလာပြန်တော့အေးတယ်လို့မသိနဲ့ဝေဒနာသာသိလိုက်ကြလှုပ်လာပြန်တော့လှုပ်တယ်လို့မသိနဲ့ဝေဒနာသာသိလိုက်ကြတွန်းလာပြန်တော့တွန်းတယ်လို့မသိနဲ့ဝေဒနာသာသိလိုက်ကြငြိမ်းနေပြန်တော့လည်းငြိမ်းတယ်လို့မသိနဲ့ဝေဒနာသာသိလိုက်ကြတလုံးနဲ့တလုံးနဲ့မြားများပေးတာမဟုတ်ဘူးဝေဒနာတလုံးနဲ့သိတင်းနေဆိုတဲ့စိတ်ကြောက်နေဆိုတဲ့စိတ်ထုံနေဆိုတဲ့စိတ်အောင့်နေဆိုတဲ့စိတ်ကြိုက်တယ်ဆိုတဲ့စိတ်ကျင်နေဆိုတဲ့စိတ်အဲကြလာတယ်ဆိုတဲ့စိတ်ယိုးကြလာတယ်ဆိုတဲ့စိတ်ပူတယ်ဆိုတဲ့စိတ်အေးတယ်ဆိုတဲ့စိတ်လှုပ်တယ်ဆိုတဲ့စိတ်တွန်းနေဆိုတဲ့စိတ်ကံနေဆိုတဲ့စိတ်အဲ့ဒီစိတ်တသင်္ခါရတွေချုပ်သွားအောင်ဥပါဒာနဲ့ခန္ဓာဖြစ်နေတဲ့ဥပါဒံစိတ်တွေကိုဝိဇာဉာဏ်ဝိဇာခန္ဓာ၅ပါးဝိဇာစိတ်ဖြစ်အောင်ဝိဇာပညာဖြစ်အောင်ဩမြင်တာကယူပက်ခန္ဓာခံစားမှုသဘောဝေရဏခန္ဓာဝေရဏပါလားတင်းတာလည်းဝေရဏတောင်းတာလည်းဝေရဏပဲထုံတာလည်းဝေရဏပဲကြိုက်လာတာလဲဝေဒနာပဲကြက်တယ်လာလဲဝေဒနာပဲပူတာလဲဝေဒနာပဲ
အေးတာလဲဝေဒနာပဲလှုပ်တာလဲဝေဒနာပဲကြက်တယ်လာတာလဲဝေဒနာပဲဝေဒနာတစ်လုံးနဲ့သိစိတ်တသင်္ခါရ၆ပါးပြီဗျာမက်ဆေ့ကြသွားပါပြီဗျာအဲ့ဒါမက်ဆေ့ခေါ်တယ်သောတာပတ္တိမက်ခေါ်တယ်တစ်လုံးနဲ့ပေးတာချက်လျင်မြန်နဲ့ပို့ပေးခဲ့တာပဲနောက်သင်ရင်ဘာစိတ်နဲ့သင်မလဲဆိုတာကာမဝဆရာကုသိုလ်စိတ်ဆိုတာအဲ့ဒါမက်ဆေ့ခေါ်တယ်အဲ့ဒါအဲဝေဒနာတဏှာမကူတော့ဘူးဝေဒနာတဏှာမကူလို့ရှိရင်ဥပါဒာလွတ်နေပြီဝေဒနာတဏှာမကူရင်ဥပါဒာမဖြစ်ဥပါဒာချုပ်နေပြီဆိုရင်ဘဝချုပ်ဘဝချုပ်ရင်ဇာတိပါချုပ်အဲ့ဒါသောတာပတ္တိမက်စိတ်ကိုဝေဒနာခန္ဓာမက်စိတ်ကိုတင်ပေးတာတလုံးနဲ့တလုံးနဲ့များများပေးတာမဟုတ်ဘူးအဲဒါကြောင့်မလို့ဝေဒနာတစ်ခုဖြစ်လာရင်အသေးတပ်ဖို့ဟာကိုဝေဒနာတလုံးနဲ့သိပြီးတော့ဝေဒနာတင်းတာပေါ်လဲဝေဒနာသိပြီးအစနဲ့အလယ်နဲ့အဆုံးနဲ့သဘောလေးဆောင်းအောင်လိုက်ကြပါလို့အတိပေးပါလေ။ဘာပဲပေါ်ပေါ်ဝေဒနာတလုံးနဲ့သိတာတင်းလိုက်တာတောင်းလိုက်တာညောင်းလိုက်တာပြင်ញင်တဲ့စိတ်တွေကိုမဖြစ်စေနဲ့ပြင်ញင်လာလို့ရှိရင်စိတ်စိတ်ကတော်ခြင်းနောက်စိတ်ကတော်။ဩနာမမဟုတ်ပဲပဲ။တင်းနဲ့တောင်းနဲ့ဆိုတဲ့ကတင်းနေလို့သွားပြီးတင်ညာပြလိုက်တင်းညာကြီးဆွဲလာမွာတင်းနေလို့မခံစားချင်တဲ့ဒေါသတင်းညာကြီးကန့်ညှက်လိုက်တာလောဘအဲဒိဋ္ဌိနဲ့တဏှာလွတ်သေးလားအပယ်လေးပါးလေးဘက်ချောက်ပြီးကျသွားပြီအဲဝေရณะခန္ဓာဝေရณะကိုမသိဘူးဝေရณะကိုသိရမှာအဲ့တော့တင်းနေတောင်းနေထုံနေကျင်နေအောင်နေကမသိနဲ့ပြစ္ဆုတ်ပန်တဲ့တဲ့လေးကိုဝေရณะခန္ဓာတစ်လုံးနဲ့သိတင်းညာပေါ်လဲဝေရณะတောင်းနာပေါ်လဲဝေဒနာထုံနာပေါ်လဲဝေဒနာအောင်းနာပေါ်လဲဝေဒနာကြိုက်တာပေါ်လဲဝေဒနာကြက်တာပေါ်လဲဝေဒနာပူတာပေါ်လဲဝေဒနာအေးတာပေါ်လဲဝေဒနာလှုပ်တာပေါ်လဲဝေဒနာဆိုတော့ဟောသမာဓိရပြီအဲအကုသိုလ်စိတ်ကအကုသိုလ်စိတ်တွေချုပ်ပြီးတော့ကုသိုလ်စိတ်ကလေးကာမဝဆိုတာကုသိုလ်စိတ်တလုံးနဲ့ဖြစ်ဝေဒနာတလုံးနဲ့ဖြစ်ကဲသမာဓိတည်ပြီမပြောင်းမရွှေ့တော့ဘူးတင်းနဲ့တောင်းနဲ့ထုံနဲ့ဆိုတော့စိတ်တသင်္ခါရချုပ်ပြီ။ဘာစိတ်ကြံနေလဲဝေရณะခန္ဓာဝေရณะတစ်လုံးနဲ့ကြံနေ။အဲ့ဒါပါလေတဲ့ဝေရณะပေါ်မှာတင်းနေပြီစိတ်ကလေးဝေရณะတတိဝေရณะနုပ္ပန္နာဖြစ်နေ။အဲဒီစိတ်ကလေးကပါစိတ်ကလေးတဲ့ကာမောသရကုသိုလ်စိတ်ခေါ်ရဗျာ။ဒီစိတ်တွေသိရင်သိစာစိတ်တွေသိလို့ကတော့လေးပဲသွားရအောင်မယ်။ပေးရင်နာတက်လိုက်လိမ့်မယ်။နာခံရလိမ့်မယ်။အဲအကြောင်းမလို့ကြိုးစားပြီးတော့ဒကာဓမ္မတွေအဲအတိလာပေးတာဗျာအပင်မခံပြီးတော့အသနာအောင်တခါတည်းအတိလာပေးတာကြိုးစားအာမထုတ်လို့ရှိရင်လဲဒါကတော့ကိုယ်သဘောပေါ်ဗျာကိုကြတာမဟုတ်ပါဘူးသူကြတာပဲအဲ့တော့အပင်လေးပါကြခြင်းလို့ရှိရင်လဲပဲတော်ခြင်းတော်ကြပေါ့လေရုပ်ဝေဒနာဆောင်းအောင်မတိုင်းနဲ့ပြင်လိုက်ကြလှုပ်လိုက်ကြဒိဋ္ဌိမပြုတ်ဘူးအဲဝေဒနာတစ်ခုဖြစ်လာလို့ရှိရင်ပြင်မယ်ဆိုလို့ရှိရင်ဒိဋ္ဌိဘယ်တော့မှမပြုတ်ဘူးသိရင်လဲအပင်မလို့ဘူးအဲဝေရဏတစ်ခုဖြစ်လိုက်ပြင်းပြင်းလေးရှူသွားအဲဘယ်လိုပြင်းပြင်းလေးရှူသွားဝေရဏပြင်းရင်ပြင်းပြင်းလေးရှူသွားအဲ့တော့စိတ်ကလေးဟာဘယ်လိုဖြစ်လာလဲတဲ့ဝေရဏကိုဒုက္ခဝေဒနာကိုမသိဘူးနာသီးပြပြေးသီးလိုက်ဝေရဏသီးလိုက်နာသီးပြပြေးပြေးသီးလိုက်ဝေရဏသီးလိုက်နဲ့ဒုက္ခနဲ့ဒုက္ခခံစားနေတဲ့သဘောလေးတွေ့လိမ့်ဩနာဟာငါထားတဲ့နေရာမနေပါလားဝေရဏသွားသီးလိုက်တာကဒုက္ခဒုက္ခဝေဒနာနာသီးပြပြေးသီးလိုက်တာကဒုက္ခဝေဒနာနာပြေးစရာဘယ်မှာရှိလဲရှူအရှူနဲ့လိုက်လိုက်တော့နာသီးပြပဲပြေးသီးနာသီးပြပြေးသီးလိုက်တာကဒုက္ခဒါကြီးလေးပါရုပ်ဝေဒနာကိုသီးလိုက်တာဒုက္ခဩနံတရားဟာဒုက္ခနဲ့ဒုက္ခခံစားနေပါလားဩခံစားခြင်းသဘောတရားဟာဝေဒနာခန္ဓာပဲဝေဒနာခန္ဓာကနေပြီးဩနံတရားဟာဒုက္ခနဲ့ဒုက္ခခံစားနေပါလားဝေရณะခန္ဓာဆိုတာမက်ဆေ့ဖို့စိတ်ဖြစ်ရဝေရณะခန္ဓာသည်နာမယ်နာဟာဒုက္ခနဲ့ဒုက္ခခံစားပါလားဒုက္ခဆိုတာလည်းသိညာပဲဒုက္ခဆိုလို့ရှိရင်ဒေါသဖြစ်မှာဒုက္ခဆိုရင်လောဘဖြစ်မှာဒုက္ခလည်းမရှိဒုက္ခလည်းမရှိပြစ္ဆုတ်ပံဝေညာစိတ်ကလေးကဘယ်လိုလဲဆိုသဘောလေးကြည့်သဘောလေးတွေ့နေတာဖို့စိတ်ဖြစ်သွားလိမ့်မယ်ဘယ်လိုသဘောလေးလဲတင်နာပေါ်လဲခံစားတယ်ခံစားတတ်တဲ့သဘောတသက်ကလေးတောင်းနာပေါ်လဲခံစားတဲ့သဘောတသက်ကလေးထုံနာပေါ်လဲခံစားတယ်ကြက်ထားပေါ်လဲခံစားတယ်ယိုးကြလာတာလဲခံစားတယ်
ပူတာပေါ်လဲခံစားတယ်အေးတာပေါ်လဲခံစားတယ်လှုပ်တာပေါ်လဲခံစားတယ်သဘောသက်သက်ကလေးရှိတော့အဲ့ဒီလိုသိသွားပြီဆိုပုံစိတ်ဖြစ်ပါပြီဗျာအဲသောတာပတ္တိမက်မက်စိတ်ကဝေရณะခန္ဓာကိုသိလိုက်တာသောတာပတ္တိမက်စိတ်နာဣသံမြေညလက္ခဏာလေးကိုခံစားတဲ့သဘောသက်သက်ကလေးသိလိုက်ရင်အဲ့ဒါပုံစိတ်ပဲလွတ်နေပြီသာယောဇဉ်သုံးပါးလွတ်သွားပြီမိစ္ဆာဒိဋ္ဌိကြီးပြုတ်ပြီအဲ့ဒီအတိလေးနဲ့သိရမယ်ဆိုလို့ချင်းသမီးတို့သားတို့ရေအဲဝေဒနာဆုံးအောင်တိုက်အခုပေးနေတာသိညာခန္ဓာလိုက်လို့သဘောလေးဆုံးအောင်လိုက်တာကပြညာသိညာအတိလေးနဲ့တော့ငါတို့သိပြီလို့ပြောတာဝေဒနာဆုံးအောင်မလိုက်ပဲနဲ့မနေနဲ့ဝေဒနာကနေပြီးတဏှာကနေပြီးဒေါသဖြစ်နေမယ်အပယ်လေးပါတွန်းချလိုက်လိမ့်မယ်အဲ့ဒါကြောင့်မလို့ကြိုးစားပြီးတော့ယုတ်ဝေဒနာပေါ်လာလို့ရှိရဲ့ဝေရณะခန္ဓာဝေရณะကနေပြီးစခေးပြောင်းလိုက်တင်နာပေါ်လဲခံစားတယ်တောက်နာပေါ်လဲခံစားတယ်လှုပ်တာပေါ်လဲခံစားတယ်ခံစားတာပဲရှိနားရကြိုက်တယ်ဆိုတော့ဘယ်ရလာမရှိတော့ဘူးဟောကာလသုံးပါးလွတ်မြောက်ပရိစ္ဆသမုပ္ပါလွတ်မြောက်သွားစိတ်တည်နော်စိတ်တည်လာပြီးပြင်ပြီးတာပြည့်ရင်အစဉ်ပြင်ရင်ခဏစိတ်ကလေးတွေမှဒီလိုမပြင်လို့ရှိရင်နားလိုက်တာကြိုက်လိုက်တာထုံလိုက်တာကျင်းလိုက်တာအောင်းလိုက်တာငါတော့ညောင်းတယ်ငါတော့မလုပ်နိုင်ဘူးငါကိုကြီးကဝရတယ်ငါတော့ညောင်းလို့တော့ပါအဲသွားရောသွားရောလေးဘက်တောက်ပြီးတော့တခါတည်းလေးဘက်ပြစ်ပြီးတော့ရေထဲဖင်တာရှော့ချာနားရဲကြိုက်တယ်ဆိုရင်ဘယ်တော့မှအပေမလုပ်ဘူးဘာကြောင့်လဲတဲ့ဝေရဏပညာမှမလုပ်ပဲဝေရဏပညာဝေရဏပညာဝေရဏပညာလုပ်ပြီးဝေရဏပညာဖြစ်အောင်လို့တရားတော်မှဒီအသိပေးတာသေတတ်ဖို့ဟာကိုတခါတည်းစိတ်ကလေးကိုပြင်ပေးတာအပင်မခံပြီးအသာနာအောင်လို့အကုသိုလ်စိတ်ကနေပြီးကုသိုလ်စိတ်ကလေးတင်ပေးတယ်သရာဝရိယသတိသမာဓိပညာတဲ့ဘုံ၅ပါးပညာဆိုတဲ့ဥစ္စာနာဣသာမြင်ညလက္ခဏာပြစ္ဆုတ်ပါပေါ်စေယုံနာမှာခံစားတတ်တဲ့သဘောလေးဆိုတော့နံဖြစ်ပြက်ဆုံးနေတော့အော်ငါရှေ့ကိုမရှိတော့ပါလားနံဖြစ်ပြက်ဆုံးပါလားအဲသာယောဇဉ်သုံးပါးလွတ်ပြီးမိစ္ဆာဒိဋ္ဌိကနေပြီးသမာအတိဖြစ်နေပြီးနာသာမြင်ညလက္ခဏာသဘောတရားလေးပဲရှိပါလို့လားဆိုတာအဲ့ဒါငါတကား6ပေါက်အာယုံကအာယုံ6နဲ့တက်ခိုက်တိုက်တက်ခိုက်တော့ဝေရဏပညာလွတ်ပြီးဝေရဏပညာဖြစ်ပြီးအဲဘယ်တော့မှငါအပယ်လေးပါမကြောက်ဘူးဝေရဏကိုလောဘဒေါသမောဟဆိုတဲ့တရားတွေမရှိတော့ဘူးဘယ်တော့မှငါအပင်လေးပါမကြောက်ဘူးလို့အဲ့ဒီလိုသိလိုက်တာကဘာလဲဝိဇ္ဇာပညာပဲသရာဝရိယသတိသမာဓိပညာသမာဓိဆိုတာဘာလဲဘယ်တော့မှမပြောင်းမလဲတော့ဘူးပြစ်စုတ်ပါဝေဒနာတစ်ခုပေါ်လာရင်တင်းနာပေါ်လဲခံစားရဲတင်းနေလို့မသိတော့ဘူးခံစားတတ်တဲ့သဘောသက်သက်ကလေးသဘောလေးသိထုံနာပေါ်လဲခံစားရဲကြက်ထားပေါ်လဲခံစားရဲလှုပ်လာတာပေါ်လဲခံစားရဲအောင်လာတာပေါ်လဲခံစားရဲကြိုက်လာတာပေါ်လဲခံစားရဲရိုးကြလာပြန်လဲခံစားရဲပူတာပေါ်လဲခံစားရဲအေးတာပေါ်လဲခံစားရဲတုံးနာပေါ်လဲခံစားရဲမြေဝိပီးပြပြီးငြိမ့်သက်နေတာလဲခံစားတယ်ခံစားတဲ့သဘောသက်သက်ကလေးဖြစ်တယ်အဲ့ဒါပါလဲဖို့စိတ်အဲဖို့စိတ်ဆိုတာပါလဲတဲ့မိစ္ဆာဒိဋ္ဌိဥပါဒခန္ဓာ၅ပါးအပယ်လေးပါးကြာရောက်မဲ့အဝိဇ္ဇာခန္ဓာ၅ပါးချုပ်ဝိဇ္ဇာခန္ဓာ၅ပါးဖြစ်အဝိဇ္ဇာခန္ဓာ၅ပါးကဘယ်လဲတေနာပေါ်တာဥပါဒခန္ဓာ၅ပါးဖြစ်ပြမေးနောက်ထုံနာပေါ်လို့ထုံနေလို့သိပြမိခံထုံတဲ့ခန္ဓာ၅ပါးဖြစ်ပြမိကြိုက်တာပေါ်လို့ကြိုက်တယ်လို့သိရင်ခန္ဓာ၅ပါးဖြစ်ပြမိအောင့်နာပေါ်လို့အောင့်နေလို့သိရင်ခန္ဓာ၅ပါးဖြစ်ပြမိအဲအဝိဇ္ဇာခန္ဓာ၅ပါးစေတသိက်တွေဥပါဒံနဲ့ခန္ဓာဖြစ်အခုဟာကဝိဇ္ဇာခန္ဓာ၅ပါးတလုံးနဲ့ရှိတော့တယ်စိတ်ဓာတ်သင်္ခါရချုပ်ပြီးတော့ဩစေတသိက်တွေချုပ်ပြီးတော့မပြတ်မပြတ်တဲ့ဝိဇ္ဇာခန္ဓာ၅ပါးဖြစ်အဝိဇ္ဇာချုပ်တယ်ဝိဇ္ဇာကျမ်းနေခံစားတယ်ဆိုတော့အဲသောတာပတ္တိမေသောတာပတ္တိဖို့ဆိုတာ
ဝိဇ္ဇာခန္ဓာ၅ပါးဖြစ်တယ်တစ်လုံးနဲ့တင်နာလည်းခံစားတယ်တောင်းနာလည်းခံစားတယ်ထုံနာလည်းခံစားတယ်အောင့်နာလည်းခံစားတယ်အဲဝိဇ္ဇာခန္ဓာ၅ပါးဖြစ်တယ်ဝိဇ္ဇာခန္ဓာ၅ပါးဆိုတာဘယ်ဟောပဲလို့လဲတဲ့တင်းတယ်လို့သိလိုက်ပြီဆိုလို့ရှိရင်အဝိဇ္ဇာခန္ဓာ၅ပါးတင်းတယ်လို့သိလိုက်တာတင်းတယ်လို့သိလိုက်တာမြင်တာကယူပဲခန္ဓာဝေရณะခန္ဓာဖြစ်လာလို့အဲဝေရณะခန္ဓာဖြစ်လာရင်တင်းတဲ့ဝေရณะပေါ်လာရင်ဝေရณะခန္ဓာတင်းတယ်လို့သိညာပဲလိုက်တာသိညာခန္ဓာတင်းနာကြီးဆွဲလန်းသွားတာကတင်းသင်္ခါရခန္ဓာတင်းတယ်လို့ခံစားလိုက်တာဝိညာဉ်နဲ့ခန္ဓာခန္ဓာ၅ပါးအခုကအဲ့ဒါကဥပါဒခန္ဓာ၅ပါးဝိဇ္ဇာခန္ဓာ၅ပါးကနာဣသာမြေညလက္ခဏာပြစ္ဆုတ်ပံဣသာမြေညလက္ခဏာလေးခံစားတတ်တဲ့သဘောသက်တဲ့ကလေးဝေဒနာတစ်ခုပေါ်လာတယ်မြင်တာကတော့ခံစားတာမြင်လိုက်တဲ့ယူပဲ့ခန္ဓာခံစားတယ်လို့သိညာပဲခံစားတယ်လို့သိလိုက်တာဝေဒနာခန္ဓာခံစားတယ်လို့သိညာပဲလိုက်တာသိညာခန္ဓာခံစားတာကိုဆွဲလာနေတာကသင်္ခါရခန္ဓာခံစားတာပဲလို့ခံစားလိုက်တာဝိညာဉ်နဲ့ခန္ဓာဟောဝိဇ္ဇာတလုံးနဲ့ဟောကအဝိဇ္ဇာခန္ဓာ၅ပါးဒါကဝိဇ္ဇာခန္ဓာ၅ပါးဟောအဝိဇ္ဇာခန္ဓာ၅ပါးချုပ်ပြီးဝိဇ္ဇာခန္ဓာ၅ပါးဖြစ်နေတာကိုအဲ့ဒါစာလို့တော့သိမှာမဟုတ်ဘူးအဲတကယ်အစ်စ်ခန္ဓာမှာရှာတဲ့ပုဂ္ဂိုလ်ကြတော့ဝိဇ္ဇာနဲ့အဝိဇ္ဇာသိလာတယ်အဲဝိဇ္ဇာခန္ဓာ၅ပါးဖြစ်နေဖို့အဝိဇ္ဇာခန္ဓာ၅ပါးချုပ်သွားဖို့အဲ့ဒီလိုသိမှအဲအပေတကားပိတ်ပြီးနိဗ္ဗာန်ဝင်ကြမယ်ဒါကြောင့်မလို့သိနေခြားကြအဲဘာသာစကားနဲ့ဘာသာလို့တင်ပြီးတော့စိတ်တွေကိုပြင်ပေးလို့မှနေလားငါလားမှမလုပ်လို့ရှင်သင်္နေချာချာခန္ဓာကိုဝေဒနာကိုကြည့်တော့ဘယ်လိုလဲဆိုတာအဲမြင်တာကဒါယူပက်ခန္ဓာကြီးခန္ဓာ၅ပါးမြင်တာကယူပက်ခန္ဓာခံစားနေတာကဝေဒနာခန္ဓာပညာပေးနေတာတင်းနေတောင်းနေထုံနေဆိုတာအဲ့ဒါသင်္ညက်ခန္ဓာသင်္ညာဝိပါဒတာကလေးလိုက်ပြီဆွဲလာသွားပြီတင်းလာလဲဆွဲလာနဲ့တောင်းလာလဲဆွဲလာနဲ့ထုံလာလဲဆွဲလာနဲ့ကျင်လာလဲအောင့်လာကြိုက်တာပူတာဒါရီပညာဝိပါဒသာလင်းလဲလို့တခါတည်းစိတ်တသင်္ခါရတွေဖြစ်တယ်ဆွဲလာကုန်တာပဲຢာကကာကြီးတဲ့လောဘမခံစားခြင်းနဲ့ဒေါသအဲယုံနဲ့နာသိသလားတဲ့လက္ခဏာကိုသိလားတဲ့မသိမသိတော့အဲ့ဒါတင်းနေတောင်းနေထုံနေဆိုတော့သင်္ညာကကြီးလိန်တာအဲ့ဒီသင်္ညာလိန်လိုက်ခါနေရမျက်စိကလည်းသင်္ညာကလိန်တယ်အဲနာဘောက်ကလည်းသင်ညာလိမ့်နေနှာခေါင်းဘောက်ကလည်းသင်ညာလိမ့်နေပါးစပ်ကလည်းသင်ညာလိမ့်နေကိုယ်ဘောက်ကလည်းသင်ညာလိမ့်နေမနှောကလည်းသင်ညာလိမ့်နေအဲ့ဒီသင်ညာအလိမ်မခံညနေတော့အဲအစ္ဆတသနာကနေပြီးတော့ဧကောဓမောသမုတ်စေတာရသွားပြီဆိုရင်တင်းနာလည်းခံစားတယ်တောင်းနာလည်းခံစားတယ်ထုံနာလည်းခံစားတယ်အောင့်နာလည်းခံစားတယ်ကြက်ထားလည်းခံစားတယ်ပူတာလည်းခံစားတယ်အေးတာလည်းခံစားတယ်လှုပ်တာလည်းခံစားတယ်အဲရတာလည်းခံစားတယ်ညောင်းတာလည်းခံစားတယ်မျက်စိနဲ့မြင်လိုက်တာလည်းခံစားတယ်ကြားလိုက်တဲ့အသံလည်းခံစားတယ်နားနဲ့အနားလည်းခံစားတယ်ရတာစာကိုင်းလည်းခံစားတယ်ထိလိုက်တဲ့အတွေ့လည်းခံစားတယ်သိလိုက်တဲ့ဓမ္မလည်းခံစားတယ်လှမ်းသွားပြန်လည်းခံစားတယ်ချလိုက်ပြန်လည်းခံစားတယ်ထိုင်များနဲ့ခံစားတယ်ယိုးယမ်းနဲ့ခံစားတယ်ပေါက်ထားလည်းခံစားတယ်အိတ်လိုက်ထားလည်းခံစားတယ်ဆိုတော့စိတ်တသင်္ခါရရှိသေးလားနာဖြစ်ပြဆုံးနေဝိညာဉ်စိတ်ကလေးပဲရှိတော့သေးသေးသေးဝါမရှိတော့ဘူးပြစ္ဆုတ်ပံကပရိဝိညာဉ်စိတ်ကလေးတခုတည်းရှိတော့တယ်အဲ့ဒါဓမ္မသဘောကြီးအဲ့ဒါမှဖို့စိတ်ခေါ်တယ်အဲတရားဆိုတာမေ့နေတာမဟုတ်ဘူးဖို့ဆိုတာမေ့နေတာမဟုတ်ဘူးအကုသိုလ်စိတ်နဲ့ကုသိုလ်စိတ်အကုသိုလ်စိတ်ဆိုတာမိစ္ဆာကုသိုလ်စိတ်သာဝိဇ္ဇာအဝိဇ္ဇာနဲ့ဝိဇ္ဇာအဝိဇ္ဇာနေရာကိုဝိဇ္ဇာကနေရာယူလိုက်တာအဲမိနေတဲ့တရားမျိုးမဟုတ်ဘူးအခုတော့မိနေတာဒီလောကကြီးမှာများတယ်အဲမိနေတာနဲ့မောနေတာနဲ့မိနေလို့ရှိရင်ကိုချိုးနေပြီနတ်ပြည်၆ထသွားနေတော့ဘယ်စိတ်နဲ့သွားမလဲပြမ20သွားနေတော့ဘယ်စိတ်နဲ့သွားမလဲနိဗ္ဗာန်သွားနေတော့ဘယ်စိတ်နဲ့သွားမလဲအဲအကုသိုလ်စိတ်ကုသိုလ်စိတ်နဲ့နိဗ္ဗာန်ရမရောက်ဘူးအကုသိုလ်စိတ်ဖြစ်နေလို့နိဗ္ဗာန်မရောက်ဘူးကုသိုလ်စိတ်ဖြစ်နေလို့နိဗ္ဗာန်မရောက်ဘူးအကုသိုလ်စိတ်ကုသိုလ်စိတ်လွတ်တဲ့စိတ်ကနိဗ္ဗာန်အဲအခုဟာကာမဝဇ္ဇရကုသိုလ်စိတ်ဆိုတော့နတ်ပြေယူပါဝဇ္ဇရကုသိုလ်စိတ်ဆိုတော့ဗြဟ္မာပြေ
အာယူပါဝဇရာကုသိုလ်စိတ်ဆိုတာမြန်မာအပြင်အဲ့ဒီတော့ဒီစိတ်တွေကိုသိပါမှဒီစိတ်တွေမှမသိလို့စာစိတ်တွေသိလို့ချင်းရင်ပေဂာနိစက်ကြငါစိတ်နဲ့သိလိမ့်မယ်ငါစိတ်နဲ့သိလို့ချင်းငါသာခံရတော့အဲ့ဒါကြောင့်မလို့စိတ်ကလေးကိုပြင်ပေးနေတာတရားတော်မှအဒီအပင်မှခံပြီးအတန်ကိုနာအောင်ပေးနေတာခန္ဓာကိုမညာဘူးဟဲ့အပေလေးပါလွတ်မြောက်အောင်လို့စိတ်ကလေးတွေလာပြီးပြုတ်ပြင်ပေးတာမှတရားဓမ္မကသရာဝရိယသတိသမာဓိဘုံငါးပါးလက်ကင်မထားပဲနဲ့နာလိုက်တာကဲလိုက်တာတော်ချင်းပြီးဆိုပြီးတော့အဲဒီတိုင်းထပြီးပြမယ်ရုပ်ဝေဒနာအစအလယ်အဆုံးမှကာယသတိပဋ္ဌာန်ကနေပြီးဝေဒနာသတိပဋ္ဌာန်နံပြောင်းတယ်ဝေဒနာကုံဆုံးသွားတော့စိတ်ကလေးကတည်ငြိမ်ပြီးအေးတက်ကလေးခံစားတယ်စိတ်ကလေးကအဲစိတ်ကလေးကဒုက္ခဝေဒနာခံစားတော့ဒုက္ခဝေဒနာကုံဆုံးသွားတော့စိတ်ကလေးကတည်ငြိမ်ပြီးအေးတက်ကလေးခံစားချမ်းသာတယ်အဲ့ဒီစိတ်ကလေးစိတ်တသတိပ္ပဏာတစ်ချိန်တစ်ခါရောက်ဘူးတဲ့ပုဂ္ဂိုလ်အပယ်လွတ်တယ်ဘာနဲ့ဥပမာတူလဲလို့ဆိုလို့ရှိတယ်ရေကြီးကြီးရေအိုက်ွက်ထဲမှာဖားပငယ်လေးများမလှုပ်မရှက်ဖဲနဲ့စိတ်ကလေးဟာဒုက္ခဝေဒနာတွေကုံဆုံးသွားတော့စိတ်ကလေးကတည်ငြိမ်ပြီးအဲအေးလေးကိုခံစားပြီးတော့ငြိမ်သက်ပြီးတော့တခါတည်းချမ်းသာအဲ့ဒီလိုဒုက္ခဝေဒနာတွေကုံဆုံးသွားတော့စိတ်ကလေးကတည်ငြိမ်ချမ်းသာတော့ဒုက္ခခံစားဒုက္ခကုံဆုံးသွားတဲ့အချိန်ခါမှာဒုက္ခခံစားတော့သုခရိဘုံနတ်ပြည်၆ဌာရောက်ပါပြီဗျာတထိုင်နဲ့လွတ်တယ်အဲရုပ်ဝေဒနာကိုအစနဲ့အလင်နဲ့အဆုံးနဲ့ဝေဒနာတစ်ခုတည်းသိပြီးတော့ဝေဒနာသိလိုက်လို့ရှင်မက်ဆေ့ခံစားတဲ့သဘောလေးကိုသိရင်ဖို့စိတ်အဲ့ဒီနှစ်စိတ်သေးကိုသိပြီးဘယ်စိတ်လိုက်လိုက်ဝေဒနာဘောကိုတင်းတယ်လို့မသိနဲ့တောင်းတယ်လို့မသိနဲ့ထုံတယ်လို့မသိနဲ့အဲ့ဒါစိတ်တွေကိုလာပြီးတော့ပြုတ်ပြင်ပေးနေတာအကုသိုလ်စိတ်ကနေပြီးကုသိုလ်စိတ်ကလေးပြင်ပေးနေတာနောက်ကိုဒီစိတ်တွေဘယ်တော့မှမဖြစ်စီနဲ့အဲဒီစိတ်တွေဖြစ်ရင်ခွေးတွေဝက်တွေနွားတွေရေထဲကငမန်းတွေငစင်တွေဘလွတ်တွေရွှတ်တွေဖြစ်ကုန်မယ်အဲပင်လေကြီးကလည်းနီးတယ်အဲနီးလို့ဒါကြောင့်မလို့အဲဒီစိတ်တွေဖြစ်မလို့ပင်လေတဲ့ကြာမှဆိုးလို့လာပြီးတော့အကုသိုလ်စိတ်တွေကိုကုသိုလ်စိတ်ကလေးကိုကာမဩစာကုသိုလ်စိတ်ကလေးပြန်ပေးတာလုံရင်လုံကြမလုံတဲ့ပုံကိုသက်ဆောင်သက်သာလေးနေတဲ့ပုံကိုခွေးတွေဝက်တွေနွားတွေကတော့ချိန်သေးတယ်ငါးရီကတော့ကျိန်းစီငါးရီကလည်းငါးချောက်စီကပေါ်ပါပြီအဲ့ဒါတွေကဘလူတွေများထင်လားကိုနာတော့ကခမုံဆရာတော်ဖယားကြီးဟောသွားတယ်ငါးရီမဖြစ်ဘူးများမထင်နဲ့ငါးရီဖြစ်တာဘလူမသိလားယုံနဲ့နာနေငါးရီသတ်မှာငါအနံချောက်တာသူတို့လည်းနာနေနာနေယုံနေပဲဘလူတွေများထင်လဲယုံနာမသိတဲ့ပုံကိုယ်တွေနာရယ်ကြီးသိတဲ့ပုံကိုယ်တွေကြိုက်ချာကြီးသိတဲ့ပုံကိုယ်တွေထုံနာကြီးသိတဲ့ပုံကိုယ်တွေအောင်နာကြီးသိတဲ့ပုံကိုယ်တွေကြထာကြီးသီးတဲ့ပုံကိုယ်လေးညောင်းနာကြီးသီးတဲ့ပုံကိုယ်လေးကောင်းရဲလို့သီးတဲ့ပုံကိုယ်လေးမိမရဲလို့သီးတဲ့ပုံကိုယ်လေးယောက်ျားရဲလို့သီးတဲ့ပုံကိုယ်လေးချောတယ်လှတယ်ဝါတယ်ဖြူတယ်ဖွေးတယ်ဒီလိုသီးတဲ့ပုံကိုယ်လေးရေထဲကငားကြီးပဲမှလူသေးလို့လူမဖြစ်ဘူးအဲဒါကြောင့်မလို့ဒီစိတ်တွေဖြစ်မှဆိုလို့အဲအကုသိုလ်စိတ်ကနေပြီးကုသိုလ်စိတ်တွေအပင်မခံပြီးစိတ်တွေလာပြုတ်ပြင်ပေးတာမသီးလို့ပြုတ်ပြင်တာမဟုတ်ဘူးသီးလို့ပြောတာမသိပဲနဲ့လာပြီးတော့တရားမပြဘူးသိလို့လာပြတာအဲဒီတော့လုံရင်လုံကြအဲအပယ်လေးပါကြားရောက်ချင်းလဲမလုံနဲ့စိတ်မပြောင်းနဲ့နာလာကြီးပဲသိပြင်လိုက်တော့တော်လိုက်ကြအဲအပယ်လေးပါကြားချင်းတော်အပယ်လေးပါမကြားချင်းလို့ရှိရင်ရုပ်ဝေဒနာအစနဲ့အလယ်နဲ့အဆုံးနဲ့ဝေဒနာသိပြီးအဆုံးလိုက်ချင်းလိုက်ခံစားတတ်တဲ့သဘောလေးသိပြီးအစနဲ့အလင်နဲ့အဆုံးလိုက်ရင်လိုက်ဥပဇင်ကတော့နောက်ပိတ်ဆုံးသာသနာတိမဲမညာနိုင်ဘူးလက်ပြဘုံနဲ့ပြည့်စွင်တဲ့အခါမယ်။ဘာကြောင့်လဲတဲ့။ဟင်းနောက်ပိတ်ဆုံးသာသနာအကုသိုလ်စိတ်နဲ့ကုသိုလ်စိတ်နဲ့လာပြီးတော့ပြုတ်ပြင်ပြီးတော့သာသနာကြီးရှင်းတာပဲ။ဟုတ်လား။အဲ့ဒါလုံကြမလုံဖဲနဲ့တော့မနေနဲ့။အဲ့ဒါအပင်မခံပြီးအတန်ကိုနာအောင်អော်ပြီးတော့ပြောနေတာပါသရာနဲ့။ဒါသရာနဲ့ပြောနေတာနော်။အဲတော်လာနဲ့ပြောနေတယ်လို့မထင်နဲ့သရာရရသခြင်းတော်တို့တရားတော်မတွေသိသခြင်းတော်တို့ဥပဇင်းတို့လိုသိသခြင်းတော်တို့ဥပဇင်းတို့လိုရသခြင်းတော်တို့တရားဓမ္မတွေကိုသရာဝရိယသတိသမာဓိဘုံငါးပါးလက်ကင်ထားပြီးသိခြင်းနဲ့သိရောငါတရားပြရင်နဲ့ခန္ဓာပြည့်ခြင်းပြည့်ဆိုပြီးတော့သရာဝရိယသတိနဲ့တခါတည်းနင့်ပြ
အဲ့တော့တခါတခါမဒီကလည်းသဒ္ဓါရှိမှုအရေးကြီးတယ်ဖရီချင်းနဲ့သီယောဟာအဲဒီဥစဉ်ကြီးကနေလားငါလားပြနေတဲ့ဥစ္စာတို့ကအပယ်လေးပါလွတ်အောင်တထိုင်နေနဲ့မလုံနိုင်ဘူးလားလုံနိုင်ရမှာပေါ့သဒ္ဓါရှိရို့အရေးကြီးတယ်သီချင်းနဲ့သီယောသူကအပင်မခံပြီးပြနေတာအဝေးကြီးကလာပြီးတော့အပင်မခံပြနေတယ်တို့ကအိမ်ကနေပြီးသက်သောသက်သာလေးနဲ့နေပြီးတော့တို့တဏှာကြီးတဏှာကြီးကွဲနှစ်နာရီလောက်ဟာကိုအဲအပယ်လေးပါလွတ်မြောက်အောင်ဟာကိုတို့မလုံနိုင်ဘူးလားသေခြင်းနဲ့သေရော့လာတော့လာတဲ့အခါကိုတို့လှုပ်တော့မယ်ဆိုပြီးတော့အဲ့ဒီသရာဝတိယသတိသမာဓိပညာဘုံငါးပါးလက်ကင်ထားလိုက်မယ်ဆိုလို့ချင်းဓမ္မကြီးကြီးစိတ်သာချတော့နောက်ကြတော့လူလိမ်မခံရဘူးသေရင်ဘယ်စိတ်နဲ့သေမလဲဆိုတော့သိကုန်ရောတင်းတယ်လို့သီးတဲ့စိတ်တောင်းတယ်လို့သီးတဲ့စိတ်ထုံတယ်လို့သီးတဲ့စိတ်ဒီလိုသီးလို့ရှိရင်တော့ငါတော့အပေကြရတော့မယ်သီးရမှာကပါလေ။ဩပစ္စုပန်ဝေရဏာတွေပြစ်လာလို့ရှိရင်တင်းတဲ့ဝေရဏာတွေပြစ်လာမယ်တောင်းတဲ့ဝေရဏာတွေပြစ်လာရင်နာဣသာမြညာလက္ခဏာခံစားတဲ့သဘောလေးနဲ့သိပြီးငါသေရတော့မယ်ဟောသိသွားပြီအသေးတက်သွားပြီဝေရဏာကိုဆုံးလိုက်ကြည့်ဟဲ့ဆုံးအောင်လိုက်ကြည့်တွေးလိုက်ဝေဒနာဒီမြဲနေတဲ့တရားမဟုတ်ဘူး။ညဝေဒနာဒီမမြဲဘူးတဲ့ဘုရားကအဲမြဲတဲ့တရားမှမဟုတ်ပဲဖြစ်လာရင် तू ပြောင်းလဲတော့မယ်ဖြစ်လာရင်ပြက်ရမယ်တရားဖြစ်လာရင်ချုပ်သွားရမယ်တရားအဲပူတာရှိရင်မပူတဲ့သဘောတရားကြိုက်တာရှိရင်မကြိုက်တဲ့သဘောတရားအောင့်နာရှိရင်မအောင့်တဲ့သဘောတရားရှိအဲဒီထဲမှာခန္ဓာထဲမှာဒီမဲ့ဒုက္ခသုခရှားကြည့်ပါဒုက္ခတွေ့လို့ရှင်သုခတွေ့ပါပူတာရှိရင်မပူတဲ့သဘောတွေ့လိမ့်ကြိုက်တာရှိရင်မကြိုက်တဲ့သဘောတွေ့လိမ့်ထုံတာရှိရင်မထုံတဲ့သဘောကြက်တဲ့လာတာရှိရင်မကြက်တဲ့သဘောအောင့်တာရှိရင်မအောင့်တဲ့သဘောလှုပ်တာရှိရင်မလှုပ်တဲ့သဘောရိမ့်ရိုင်တာရှိရင်မရိမ့်ရိုင်တဲ့သဘောငြိမ်ဝဲ့ပြီးပြားနေလို့ရှိရင်မငြိမ်ဝဲ့ပြီးပြားမရှိတဲ့သဘောအဲ့ဒီသဘောတရားတွေထိုးထွင်းပြီးတော့ဒုက္ခသုခဆိုတာသေးသေးချာချာမြင်လာပါလိမ့်အဲ့ဒီတော့သဘောပေါက်လာပါလိမ့်မယ်။ဩနိဗ္ဗာန်ဆိုတာအပြင်မဲ့ရှားရတာမဟုတ်ပါလား။သူဒုက္ခနဲ့သုခဆိုတာဘယ်မှာလဲ။ခန္ဓာထဲမှာရှိပါလား။ဒုက္ခဆိုတဲ့ဥစ္စာယုတ်နဲ့နာဖြစ်လာရင်ဒုက္ခယုတ်နဲ့နာချုပ်သွားရင်သုခဩဒုက္ခသုခဆိုတာနိဗ္ဗာန်ဆိုတာအပြင်ဘက်မရှိပါလားခန္ဓာကိုယ်ထဲမှာဒုက္ခသုခဒုက္ခရှိရင်ယုတ်နေတာဒုက္ခလွတ်မြောက်ရင်သုခဆိုတာကနိဗ္ဗာန်ပဲဆိုတာသိရောဗျာအဲခန္ဓာကိုရှာမှသဘောတွေ့ခန္ဓာမရှာလို့ရှိရင်အဲစောင့်တဲ့ရှာလို့ကတော့အပြင်ဘက်ကြီးပြင်းညက်ကြီးအဲဘယ်တော့မှမရဘူးသာမအဲသေလို့ရှိရင်အပယ်လေးပါလေဘယ်တော့မှမလုပ်ဘူးငါနဲ့သေမှာပဲအဲ့ဒီတော့ခန္ဓာမှာရှားကြဒုက္ခသုခရှားလို့ရှိရင်ဘယ်မှာရှားမလဲခန္ဓာရှားနိဗ္ဗာန်ရှားရင်ဘယ်မှာရှားခန္ဓာမှာရှားအပြင်ဘက်ဘယ်တော့မှမရှိဘူးခန္ဓာထဲမှာနိဗ္ဗာန်ရှိနေမယ်ဒါငြိမ့်အေးတဲ့သဘောတရားတဏှာငြိမ့်နေတဲ့သဘောတရားဒိဋ္ဌိပြုတ်နေတဲ့သဘောတရားကိလေသာခေါင်းမနေတဲ့သဘောတရားယူစည်းခြင်းကိလေသာဒုက္ခသုခလွတ်ပြီးတော့အာသဝခန်းချောင်နေတဲ့သဘောတရားဒီခန္ဓာထဲမှာငြိမ့်အေးတဲ့သဘောတရားတွေတွေ့လိမ့်မယ်။အဲနိဗ္ဗာန်အပြင်မဲ့ကိုမရှိဘူးခန္ဓာထဲမှာရှိတယ်။အဲတဏှာငြိမ့်အေးတယ်ဒုက္ခသုခလွတ်နေတယ်တဏှာဖြစ်နေတဲ့စိတ်တဏှာလွတ်မြောက်ငြိမ့်အေးနေတဲ့စိတ်အဲဒိဋ္ဌိဖြစ်နေတဲ့စိတ်ဒိဋ္ဌိပြုတ်နေတဲ့စိတ်တဏှာဖြစ်နေတဲ့စိတ်တဏှာငြိမ့်နေတဲ့စိတ်ဥပါဒါဖြစ်နေတဲ့စိတ်ဥပါဒါချုပ်နေတဲ့စိတ်အဲ့ဒီစိတ်တွေသိလိုက်လို့ရှိရဲ့နိဗ္ဗာန်မြင်ပါပြီဗျာအဲ့ဒါကြောင့်မလို့တရားဓမ္မတွေအဲသရဝရိယသတိသမာဓိပညာဘုံ၅ပါးလက်ကင်ထားပြီးတော့ဝေဒနာတစ်ခုပြစ်လာလို့ရှိရင်ရှင်းစိတ်ကလေးကတော်ကျင်လာတဲ့စိတ်ဖြစ်ပေါ်လာလို့ရှိရဲ့နောက်စိတ်ကလေးကသိရင်လည်းသိရောငါမှမဟုတ်ဘဲပဲယုံနဲ့နာတထတိဖြစ်ပြီးတထတိချုပ်နေတယ်ယုတ်ဝေဒနာနခံစားနေတယ်တင်းတာလည်းခံစားတယ်တောင်းတာလည်းခံစားတယ်ထုံတာလည်းခံစားတယ်အောင့်တာလည်းခံစားတယ်ပြတ်တာလည်းခံစားတယ်ပူတာလည်းခံစားတယ်အေးတာလည်းခံစားတယ်လှုပ်တာလည်းခံစားရတာလည်းခံစားခံစားတတ်တဲ့သဘောသက်သက်ကလေးပဲရှိတယ်
ဝိညာဉ်စိတ်ကလေးကမရှိတဲ့စိတ်တွေကတင်လိုက်တာတောင်းလိုက်တာထုံလိုက်တာကျင်းလိုက်တာအောင်းလိုက်တာကဲလိုက်တာပူလိုက်တာအေးလိုက်တာလှုပ်လိုက်တာရွာလိုက်တာဆိုတာအဲ့ဒါစိတ်ဓာတ်သင်္ခါရတွေအဲ့ဒါအဝိဇ္ဇာစိတ်တွေအဲ့ဒါဥပါဒခန္ဓာ၅ပါးတွေအဲဥပါဒခန္ဓာတွေဖြစ်ကုန်အဲ့ဒါကအပေလေးပါကြာရောက်မဲ့စိတ်တွေအပေလေးပါဘယ်တော့မှမလွတ်တဲ့စိတ်တွေဥပါဒခန္ဓာ၅ပါးဖြစ်တဲ့စိတ်တွေဝေဒနာတဏှာကူးတဲ့စိတ်တွေဝေဒနာမှာတဏှာဖြစ်ပြီးတော့ဥပါဒာနဲ့ခန္ဓာဖြစ်ပြီးတော့ခွေးစိတ်ဝက်စိတ်နှွားစိတ်လောဘစိတ်ဒေါသစိတ်မောဟစိတ်မာနစိတ်ဖြစ်ကုန်ပြီအဲ့ဒါဒီစိတ်တွေကဘာလဲတဲ့လောဘစိတ်ဆိုတာပိတာဒေါသစိတ်ဆိုတာငရဲမောဟစိတ်ဆိုတာတလိစာမာနစိတ်ဆိုတာအယံငရဲအဲ့ဒီစိတ်တွေဖြစ်ကုန်ပြီဒါကြောင့်မလို့အပယ်လေးပါကြာရောက်မှာစိုးလို့စိတ်ကလေးဟာကိုအကုသိုလ်စိတ်ကနေပြီးကုသိုလ်စိတ်ကလေးကိုကာမဝဇ္ဇရကုသိုလ်စိတ်ကလေးတစိတ်ချက်ဖြစ်အောင်သမာဓိဧကောဓမောတခုတည်းတည်းတည်သွားအောင်သမုတ်စေရဖြစ်အောင်ဆိုပြီးတော့တခါတည်းစိတ်ကလေးကိုအကုသိုလ်စိတ်ကနေပြီးကုသိုလ်စိတ်ကလေးကိုတင်ပေးတာတရားရကမကြီးကလည်းပဲသရာရှိဖို့အရေးကြီးတယ်သိခြင်းနဲ့သိရောဟဲ့ငါမှမဟုတ်ဘဲမြင်နေတာကတော့ယူပဲခန္ဓာကြီးဒီပေါ်ဥသိနေတာကဝေဒနာခန္ဓာဝေဒနာခန္ဓာဖြစ်လာမှသင်ညာကတင်းနေတောင့်နေလို့သင်ညာကပေးတာသင်ညာကလိန်လိုက်တာသင်ညာအလိန်ငါမခံတော့ဘူးရှိတာကတော့ဘာလဲဝေဒနာခန္ဓာမြင်တာကယူပဲခန္ဓာခံပေါ်လာတာကဝေဒနာခန္ဓာဒီပေါ်ဥသိနေတာကဝေဒနာခန္ဓာဝေဒနာခန္ဓာဖြစ်မှဝေညာဏကခံစားတယ်အဲသင်ညာခန္ဓာနဲ့သင်္ခါရခန္ဓာချုပ်ပါရဲ့ဟောမြင်နေပြီဟောကွဲပါရောယူပဲခန္ဓာရဲ့ဝေရณะခန္ဓာရဲ့ခံစားမှုဝิญญาณနဲ့ခန္ဓာရဲ့ဟောနံခန္ဓာ၄ပါးဟာနံခန္ဓာ၄ပါးကသင်ညက်ခန္ဓာပေးလိုက်တော့သင်္ခါရကပြုတ်ပြင်းလိုက်တော့သင်ညက်ခန္ဓာနဲ့သင်္ခါရခန္ဓာချုပ်မြင်တာယူပဲခန္ဓာဒီပေါ်ဥသိနေတာကဝေရณะခန္ဓာဝေရณะခန္ဓာဖြစ်မှဝิญญาณကခံစားတယ်ခံစားတဲ့သဘောသက်သက်ကလေးပဲရှိတယ်ဆိုတော့ဟောလွတ်မြောက်သွားခန္ဓာငါးပါးဥပါဒံတရားချုပ်အဲ့ဒီလိုသိလိုက်ပြီဆိုရင်တလောကလုံးပြိဿသမုပ္ပါလေသိပြိဿသမုပ္ပါလေတရားပြိဿသမုပ္ပါယက်တရားပြိဿသမုပ္ပါလွတ်မြောက်တဲ့တရားပိဋကသုံးပုံကုံအောင်အကုန်သိခန္ဓာမှာရှာတွေ့လိမ့်အဲဘုတ်ထဲရှာဓာတ်ကြီးလေးပါဘုတ်ထဲတွေ့လိမ့်မယ်စာရီပရမတ်စာရီသဘောတရားတွေအကြောင်းအကျိုးတွေအဲသဘောတရားတွေတွေ့ပါလိမ့်မယ်အဲ့ဒီလိုသဘောတရားတွေ့ပြီဆိုတော့အဲဖယားရှင်ကိုတော်မြတ်ကြီးဟာဘုံတဲရှာတော့ပရိယတ်တွေပိဋကသုံးပုံတွေ तू ကထွက်ဟဲ့ဘုသစ္စာလေးပါဟောပါအဲဖယားဘယ်မှာရှာလဲခန္ဓာထဲမှာအဲပရမတ်စာရီရှာအဲခန္ဓာ၅ပါးမြင်အောင်ကြည့်ဒဂါရမတွေလည်းပဲခန္ဓာ၅ပါးမြင်အောင်ကြည့်တွေ့ပါလိမ့်မယ်အဲ့တော့သဘောတရားဘယ်မှာရှိတယ်လဲတဲ့ခန္ဓာမှာရှိခန္ဓာမှာတော့မရှာဘူးအပြင်မဲ့ရှာတော့ပညာတွေ့ခန္ဓာမှာရှာရင်ပရမတ်တွေ့အပြင်မဲ့ရှာရင်ပညာတွေ့ပညာသိပရမတ်သိနှစ်သိဟာဘယ်ဟာယူမလဲတဲ့ပညာသိကမရှိတဲ့တရားသိပညာသိကသမုဒ္ဓိသစ္စာပရမတ်သိကဘာလဲတဲ့ရှိတဲ့သစ္စာခန္ဓာမှာရှိတာကပရမသစ္စာမရှိတဲ့သစ္စာကဘာလဲတဲ့သမုဒ္ဓိသစ္စာမရှိတာလဲရှိတယ်ဘာသစ္စာလဲတဲ့ဩသမုဒ္ဓိသစ္စာလဲရှိတယ်အဲ့ဒီတော့သမုဒ္ဓိသစ္စာနဲ့ပရမသစ္စာနဲ့နှစ်နည်းဟာပညာနဲ့ပရမပဲပညာအသိပရမအသိနှစ်ဌာနရှိတဲ့အ ਨੇ ကခန္ဓာကိုปรมัตถ์อะติမြင်အောင်ဟာကိုခန္ဓာမှာရှာတွေ့တယ်သဘောတရားသဘောဟုတ်တော့လောကုတ်သဘောတရားပဲရှိတယ်ဒီသဘောတရားဟာဝေဒနာဟာသဘောပဲရှိတယ်ไก่တွေ့လို့လည်းမရဘူးဝေရณะခန္ဓာဟာဝေရณะဟာသဘောလေးတင်းတာလည်းသဘောတရားလေးတောင်းတယ်ဝေရณะလည်းသဘောတရားလေးထုံတာလည်းသဘောတရားလေးအောင့်တာလည်းသဘောတရားလေးไก่လာတာလည်းသဘောတရားလေးไก่လို့မရတွေ့လို့မရသဘောတသက်ကလေးကိုင်းတယ်လို့တင်းတယ်လို့ဝေရဏဖြစ်လာရင်တင်းတယ်လို့ပြာဇာရသလားပြလို့လည်းမရဘူးသဘောဒီသဘောဟုတ်တော့လောကုတ်သဘောတရားပဲရှိဒီသဘောတရားကိုတော့မသိဘူး
ပြင်းညက်ကြီးတွေလျှောက်သေးတော့သေတော့အပေလေးပါကြကုန်ရောအဲ့ဒါကြောင့်မလို့စူးစားပြီးတော့တရားတော်မကြီးဝေဒနာတစ်ခုဖြစ်လာရင်ရှေးစိတ်ကတော်ခြင်းလာလို့ရှိရင်နောက်စိတ်ကလေးကတွန့်တင်ပါသေခြင်းနဲ့သေရောငါမမဟုတ်ပဲရုပ်ဝေဒနာနဲ့ခံစားတဲ့သဘောသက်သက်ကလေးတင်တာလည်းခံစားတယ်တောင့်တာလည်းခံစားတယ်ထုံတာလည်းခံစားတယ်အောင့်တာလည်းခံစားတယ်ကြက်တာလည်းခံစားတယ်ပူတာလည်းခံစားတယ်အေးတာလည်းခံစားတယ်လှုပ်တာလည်းခံစားတယ်ရင်ရင်နာလေခံစားတယ်ခံစားတဲ့သဘောသက်သက်ကလေးပဲရှိအဲ့ဒီခံစားတဲ့သဘောသက်သက်ကလေးတလုံးနဲ့ကိုအေးကောဓမောတစ်ခုစီးတဲ့တီအောင်နှလုံးသွေးလိုက်ဘယ်တော့မှငါအပေလေးပါမကြတော့ဘူးလို့အဲဘာကြောင့်လဲတဲ့အဲ့လိုလောဘဒေါသမောဟမှာဝေဒနာတဏှာမှမရှိတော့လောဘစိတ်ချုပ်သွားပြီအပေလေးပါကြရောက်မဲ့ကံဝေဒနာတဏှာမကူတော့အဲ့ဒါကြောင့်မလို့အတိတတ်ပါတယ်လို့စူးစမ်းအထုတ်ကြပါအတိပေးပါတယ်ဗျာအဲဒီလိုမှနေလားငါလားမလုပ်လို့ရှိရင်ဝေဒနာများတဏှာကူးမယ်ဆိုလို့ရှိရင်ဒီကနေ့ဆဲဆဲတရားဓမ္မများဓာတ်ကြီးလေးပါကတော့သတ်မှာပဲပထဝီဓာတ်ကသတ်မယ်ဆိုတော့ခန္ဓာကိုယ်ကြီးတောင့်တင်းပြီးတော့မေးခိုင်းသေးမယ်အာဘောဓာတ်ကသတ်မယ်ဆိုတော့ဖောရောင်ပြီးကြက်ပြီးသေးမယ်တိဇောဓကသမယ်ဆိုတော့ပူခြင်းလဲပူသိမဲ့အေးခြင်းလဲအေးသိဝါယောဓကသမယ်ဆိုတော့အမလီမူးလိုက်တာဆိုပြီးတော့အောင့်ခြင်းလဲအောင့်ပြီးတော့တွန်းပြီးတော့ကံသတ်လိုက်အဲ့တော့ဒီဝေဒနာ ड़ी အခုအတည်းကဒီဝေဒနာတမာရိယအောင်ဝေဒနာပညာလွတ်ပြီးဝေဒနာပညာဖြစ်အောင်အခုအတည်းကအလေးအကျင့်လုပ်ပြီးတော့ဒီဝေဒနာကိုနင်လာလာတိုက်တာသေအသေးကျင့်နေရဝိပဿနာဆိုတာအသေးကျင့်တယ်တရားဟေးဝိပဿနာတရားကျင့်တာနင်တို့ဘာလို့ကျင့်တယ်လဲပြောလို့မေးလို့ရှိရင်ဟေးတို့နိဗ္ဗာန်လိုချင်လို့မဟုတ်သေးဘူးဟာအသေးကျင့်နေတာအသေးကျင့်နေတာတော်တော်ကြာသေးရမှာအခုအတည်းကအလေးအကျင့်လုပ်ပြီးအသေးကျင့်နေရတဲ့တရားနိဗ္ဗာန်လိုချင်လို့ကျင့်တဲ့တရားမဟုတ်ဘူးနိဗ္ဗာန်ရောက်တာကသူ့ဟာသူရောက်လိမ့်မယ်အခုကျင့်ရတဲ့တရားကအသေးကျင့်နေရတဲ့တရားတော်တော်ကြာလဲသေရမယ်သေပင်သေရညာတော်လဲတဲ့အသိလေးနဲ့သေဖို့ဟာကိုအရေးကြီးတယ်အာကုသို့စိတ်ကနေပြီးကုသို့စိတ်ကလေးတင်ထားနိုင်ဖို့အရေးကြီးတယ်အဝိဇ္ဇာအသိကဝိဇ္ဇာအသိလေးဖြစ်ဖို့အရေးကြီးတယ်ဒါကြောင့်မလို့အသေးကျင့်တဲ့တရားအသေးတတ်တဲ့တရားအသေးလွတ်မြောက်တဲ့တရား။အိုခြင်းလွတ်တဲ့တရား။နာခြင်းလွတ်တဲ့တရား။အဲ့ဒါကြောင့်မလို့စူးစမ်းအထုတ်ကြပါလို့အသိပေးပါတယ်ဗျာ။ဒါလေးရှိနေတဲ့ပုဂ္ဂိုလ်ကလည်းဒီမှာနှလုံးမသွေးမဲနဲ့ဒီမှာအိပ်ပြောကုန်မနော်။နည်းနည်းလေးသမာဓိရှိတော့ဝေဒနာသိဉ္ဇခံနိုင်တယ်။ဝေဒနာသိဉ္ဇခံနိုင်တော့တခါတည်းကိုမရှုတော့ဘူးနှလုံးမသွေးရင်မို့။နှလုံးမသွေးမဲနဲ့တော်တော်ကြာကြာတဆတ်ဆတ်နိုင်ရော။အဲမက်တီဝင်မှာရောဗျာဗာမက်တီဝင်နေလဲဆိုတော့အဲ့တဲ့မက်တီမလျှော့ပါနဲ့တရာအရေးကြီးပါလေဝေဒနာတစ်ခုပေါ်လာရင်အစနဲ့အလယ်နဲ့အဆုံးနဲ့သဘောလေးကိုဆုံးအောင်လိုက်ကြည့်ပါတထိုင်လေးနဲ့သေတတ်အောင်နေလားငါလားတိုက်ပါဝေဒနာမကုန်မဲနဲ့ထသွားပြီဆိုလို့ရှိရဲ့အေးကြလို့ရှိရင်လည်းဒီဝေဒနာခံစားရလိမ့်မယ်ဝေဒနာကြီးဟာတခါတည်းကိုမချုပ်တော့ဘူးရုပ်မချုပ်တော့နာမချုပ်ဘူးအဲ့တော့ရုပ်ချုပ်မှနာချုပ်တာရုပ်ဝေဒနာကုံသွားရင်နာနဲ့ခံစားမှုသဘောချုပ်သွားတာပဲအဲ့တော့အရေးကြီးဆုံးချက်ကဘာလဲသဘောလေးကိုဆုံးအောင်လိုက်ကြည့်ပါမညာပါနဲ့ခန္ဓာကြီးကိုဒီခန္ဓာကြီးဟာသန္တရာလာဇန်တည့်တဲ့ကညာလာတာတရာအရေးကြီးပါလေရှော့မပေးနဲ့ဝေဒနာပြင်းရင်ပြင်းပြင်းလေးရှူသွားပါဝေဒနာခိုင်မာရင်သဘောတရားပြင်းနေပြီတဲ့ပထဝီဓာတ်ကြီးတက်နေတယ်တဲ့ထုံကျင်းကြိုက်ခဲပြီးတော့မရှိမဆန့်ဖြစ်နေလို့ရှိရင်ဝါယောတ္တဥဆောင်ပြီးတော့တင်းပြင်းပြင်းလေးရှူပေးလိုက်ပါ
ဝါရော့တပြင်းပြင်းလေးတွန်းပေးလိုက်လို့ရှိရင်ပထဝီဓာတ်ကြီးခိုင်မာခြင်းလက္ခဏာချုပ်ပါလိမ့်မယ်အဲဒါဝေဒနာပြင်းလာရင်ပြင်းပြင်းလေးရှူသွားပါအဲသမာဓိနဲ့ပညာနဲ့ချိန်ပါဒီလိုမှမချိန်ဘူးဆိုလို့ရှိရင်ဝေဒနာကသိပ်ပြင်းထန်ရှူလည်းမရှူတော့ဘူးဆိုဝေဒနာမှာဥပါဒံဖြစ်ပါလိမ့်မယ်ဝေဒနာဥပါဒံလွတ်သွားအောင်လုပ်ပါဝေဒနာအရေးကြီးတယ်ပင်ရင်ဒီဝရဏလာမယ်ဒီဝရဏလာပြီဆိုလို့ရှိရင်ဝရဏကိုစိတ်လွတ်သွားပြီဆိုလို့ရှိရင်ဖြင့်အဲမြင်မိမြင်ရသည်သိမိသိရသည်အပြင်ဘက်ညှို့လိုက်ပြီဆိုရင်ခန္ဓာ၅ပါးပြစ်ပြီးအပေကြရောအဲ့တော့ဝရဏကိုရှိဝရဏခံစားနေရရင်ဝရဏမလွတ်ပါနဲ့ဝရဏဤသဘောတရားကိုအစနဲ့အလယ်နဲ့အဆုံးနဲ့သဘောလေးဆုံးအောင်လိုက်ပါသဘောကိုဆောင်းအောင်လိုက်ကြည့်ပါမညာပါနဲ့ညာနေလို့ရှိရင်ဒီခန္ဓာကြီးကသံသရာလာစံတေတေကညာလာမညာပါနဲ့ရှေးစိတ်ကတော်ခြင်းနောက်စိတ်ကတွန့်တယ်မှာအပယ်လေးပါနဲ့နတ်ပြင်းနဲ့အခုကလဲနေတာအပယ်ဘုံနဲ့နတ်ဘုံနဲ့လဲနေတာအသေးချင်းနေရတဲ့တရားအဲ့တော့ဒီရုပ်ဝေဒနာကိုနိုင်အောင်တိုက်ပါတော်မပြစ်လိုက်ပါနဲ့ရုပ်ဝေဒနာကိုချုပ်မှထားပါမချုပ်မချင်းမထားပါနဲ့မိုးလေးကြီးလင်းပါစေအဲတထိုင်လေးနဲ့ရအောင်ပါအသေးချင်းနေတာတရားကရှော့မပေးပါနဲ့တထိုင်လေးရအောင်ဝေဒနာပြည့်ရင်ပြင်းပြင်းလေးရှူသွားဝေဒနာသိပြန်တော့လဲတင်းနေတောင်းနေလို့မသိနဲ့နာဣသာမင်းရလက္ခဏာဘယ်လိုခံစားသလဲဆိုတော့သဘောလေးကိုလိုက်နေပါအဲသဘောလေးလိုက်နေသဘောတွေ့ပါလိမ့်မယ်ဝေဒနာနာဘယ်လိုခံစားသလဲဆိုတော့သူ့သဘောလေးကိုလိုက်ကြည့်တင်းနာလဲခံစားတောင်းနာလဲခံစားတယ်ထုံနာလဲခံစားတယ်အောင့်နာလဲခံစားကြက်တဲ့လာတာလည်းခံစားပူတာလည်းခံစားအေးတာလည်းခံစားလှုပ်တာလည်းခံစားရိမ့်ရိုင်တာလည်းခံစားမူတာလည်းခံစားနာဣသာမြင်ညလက္ခဏာဟာရုပ်ဝေဒနာခံစားတဲ့သဘောလေးပဲရှိအဲ့တော့ခံစားတဲ့သဘောလေးကိုဘယ်လိုခံစားတယ်လဲဆိုတာသဘောလေးကိုဆောင်းအောင်လိုက်ကြည့်အဲဝေဒနာမကုန်ရင်မထနဲ့တထိုင်လေးနဲ့အပယ်လွတ်အောင်လို့ပေးနေတာအဝေဒနာကုံမထားပါအဝေဒနာကုံပြီဆိုရင်တော်နိုင်တယ်မကုံမဲနဲ့တော့မထားနဲ့အဝေဒနာတန်လိုက်နဲ့ထားသွားလို့ရှိရင်ဝေဒနာကလည်းအိကြရကုံမှာမဟုတ်ဘူးဝေဒနာတွေခံစားနေရအဲ့တော့ဝေဒနာကုံအောင်တိုက်ပါရှော့မပေးနဲ့ရှော့ပေးလိုက်ပြီဆိုဝေဒနာအရှုံးပေးလိုက်ပြီဆိုလို့ရှိရင်ကိုချိုးနဲ့အဲ့တော့အခုချိန်ကြမှာဝေဒနာကိုသဘောကိုကုံဆောင်းအောင်လိုက်ပါနံဘယ်လိုခံစားရလဲဆိုတာအဲတော်ခြင်းနဲ့စိတ်တွေဖြစ်ပေါ်လာမယ်တော်ခြင်းနဲ့စိတ်တွေဖြစ်ပေါ်လာရင်နောက်စိတ်ကလေးကတွန့်တယ်ငါမှမဟုတ်ပဲရုပ်ဝေဒနာနာခံစားနေတာပါလားအဲဝေဒနာခံစားရရင်ပြင်းပြင်းလေးရှူသွားပါကြောက်မပင်းနဲ့သရာအရေးကြီးပါပြီရှေးစိတ်ကတော်ခြင်းနောက်စိတ်ကတွန့်တယ်မှာအယုကြည်ကြည်အရေးခသေးခြင်းနဲ့သေရောငါမှမရှိပဲနာသူလည်းမရှိကြိုက်သူလည်းမရှိထုံသူလည်းမရှိအောင့်သူလည်းမရှိကြက်သူမရှိပူသူမရှိအေးသူမရှိရုပ်ဤသဘောတရားပြောင်းလဲဖောက်ပြန်နေနာဤသဘောတရားကပြောင်းလဲရုပ်အပေါင်းကိုပြောင်းလဲညှို့ပြီးခံစားတယ်ယုတ်ကဖောက်ပြန်တဲ့နာငါခံစားတယ်ခံစားတတ်တဲ့သဘောသက်သက်ကလေးပဲရှိတယ်အဲမတော်ပါနဲ့ဝေဒနာမကုန်ရင်မထပါနဲ့အဲဒီလိုသေးသေးချာချာအသည့်ပေးနေတာအဲဝေဒနာကုန်မှထပါရှော့မပေးနဲ့သရာအရေးကြီးပါတယ်အဲတရားဓမ္မများတထိုင်နေနဲ့အပယ်လေးပါလွတ်အောင်လို့ဒီယုတ်ဝေဒနာအစနဲ့အလဲနဲ့အဆုံးကိုသိအောင်လို့
သေတ္တဖို့ဟာကိုအသိပေးနေတာသရာအရေးကြီးပါတယ်ရှော့မပေးပါနဲ့ရှေးစိတ်နဲ့နောက်စိတ်တော့ပေးခြင်းနဲ့သေရောငါမှမဟုတ်ပဲဆိုဒီစိတ်ကိုထားပါအဲဒီစိတ်ကိုထားမှသရာရှိတယ်ဝေဒနာကုန်ရဲ့တော်နိုင်တဲ့ဝေဒနာမကုန်လို့ရှိရင်မတော်ပါနဲ့တထိုင်နဲ့လွတ်မြောက်သွားအောင်ကြိုးစားပါအဲသေလည်းမသေနိုင်ဘူးတရားထိုင်လို့သေသွားတဲ့မသာရဲလို့မရှိဘူးအဲဒီဝေဒနာဆိုတာလည်းမြဲနေတဲ့တရားမဟုတ်ဘူးမမြဲတဲ့တရားလို့မရဟောတာလည်းမမြဲဘူးဒလစေကြီးပြောင်းလဲနေတဲ့ဖောက်ပြန်နေတဲ့ယုတ်အဲ့တော့ယုတ်ဤသဘောပြောင်းလဲဖောက်ပြန်နေတဲ့ယုတ်ဟာဘယ်လိုနာခံစားရလဲဆိုနာကိုလိုက်ရမယ်နာဘယ်လိုခံစားရလဲဆိုတာခံစားတဲ့သဘောလေးကိုသေးသေးချာချာလိုက်ပါတထိုင်လေးနဲ့လွတ်မြောက်သွားအောင်အဲရှော့လည်းမပေးပါနဲ့အဲတိုးတိုးစကားပြောတဲ့ကလည်းတိုးတိုးပြောပါသွားရင်ဖြည်းဖြည်းသက်သာသွားပါအဲထိုင်နေတဲ့ပုဂ္ဂိုလ်တွေဝေဒနာမကုန်တဲ့ပုဂ္ဂိုလ်တွေရှိပါသေးတယ်တိုက်နေရတဲ့ပုံကိုယ်လေးရှိပါသေးတယ်။သွားရင်တို့တို့တိတ်တိတ်ကလေးသွားပါ။အခုနေခါမှာဝေဒနာခံစားနေရတာနာန်လေးဘယ်မှမပြေအောင်လို့အသေးတတ်ဖို့ကြင်နေရပါတယ်။အဲ့တော့နာန်လေးဟာသေခါနီးဆဲဆဲဒီဝေဒနာကိုဘယ်လိုသိပြီးတော့အသေးလေးကဆုံးအောင်လိုက်နေရ။နာန်လေးအပြင်ဘက်ထွက်သွားမှာစိုးလို့နာန်လေးအပြင်ဘက်ထွက်သွားပြီဆိုရင်မြင်ပြီမြင်ရသည်မြင်လိုက်လိမ့်မယ်။ညွတ်မိညွတ်ရသည်ညွတ်လိုက်လိမ့်မယ်။ရည်ရည်ညွတ်မဲ့တော်ရည်ညွတ်မဲ့ခွေးရည်မြင်ခွေးရည်ညွတ်လိုက်မယ်အဲ့ဒီလိုညွတ်မှဆိုလို့အခုဝေဒနာအစနဲ့အလယ်နဲ့အဆုံးနဲ့ကိုယ်ဆုံးအောင်လိုက်ပြီးတော့တခါတည်းသဘောလေးဆုံးအောင်လိုက်ဝေဒနာကိုကုံမထမကုံဘဲနဲ့မထနဲ့ဝေဒနာခံစားနေရမယ်တညာလုံးအဲသဘောကိုဆုံးအောင်လိုက်ကြည့်သူသဘောကဘယ်လိုလဲဝေဒနာဤသဘောတရားကဘယ်လိုလဲခံစားတဲ့နာဤသဘောကဘယ်လိုလဲအဲ့ဒီသဘောတရားလေးကိုကိုယ်စီအောင်ကြည့်သဘောဆုံးမထားပါယုတ်ဝေဒနာကုံမထားပါမကုံမချင်းမထားပါနဲ့သရာစိတ်တည်းရှင်းစိတ်နဲ့နောက်စိတ်တွန်းအယုတ်ကြည်ချင်းအည်ခါခါသေရင်လဲသေရောဟဲဆိုတဲ့ဒီစိတ်ကိုထားပါသရာအရေးကြီးပါပြီဒီချိန်ခါမှာသရာပဲအဲမတော်လိုက်ပါနဲ့ဝေဒနာမကုန်မချင်းမထပါနဲ့တထိုင်နေနဲ့အပေလေးပါလွတ်မြောက်အောင်လို့ဒီမဲ့စိတ်တွေပြင်ပေးနေပါတယ်အဲ့တော့ဝေဒနာကုန်မထဝေဒနာမြဲနေတဲ့တရားမဟုတ်ဘူးဝေဒနာဟာသူ့သဘောနဲ့သူဖြစ်ပြီးသူ့သဘောနဲ့သူပြက်လိမ့်မယ်တော်မပြက်ပါနဲ့ရှိစိတ်နဲ့နောက်စိတ်တော်သရာစိတ်တည်းမှာမသေးလဲမသေးနိုင်ဘူးဘာမှမဖြစ်ဘူးနော်အဲသရာအရေးကြီးတာပဲလေမလျှော့နဲ့သဘောလေးကိုလိုက်နေပါဝေရဏဤသဘောတရားကိုဘယ်လိုလဲနာဘယ်လိုခံစားရလဲဆိုတာခံစားတဲ့သဘောလေးကိုလိုက်ပါဝေရဏပြည့်ရင်ပြည့်ပြည့်လေးရှူသွားချိန်သမာဓိနဲ့သမာဓိနဲ့ပညာနဲ့ချိန်မှာရှော့မပေးနဲ့သရာအရေးကြီးတာပဲဝေရဏမကုံရင်မထနဲ့နော်ဝေရဏကုံဆုံးမထပါဝေရဏမကုံမဲနဲ့ထလို့ရှိရင်အရေးကြီးပါတယ်